ကျမတို့ဒီဖရာသခင်နဲ့ပတ်သက်ပြီးတော့အသက်ပြန်လဲအစာပြုတ်မယ်ဆိုရင်အမြဲတမ်းအသက်ပြန်စားနိုင်တာဖြစ်ပါတယ်ဘာလို့ကျမပြောလဲအချို့ကဟာငါအခုဖခင်เจ้าနေပြန်ဖွင့်ပြီเนาะငါအသက်ပြန်စမယ်လို့စိတ်ကူးထားတဲ့လူချို့တွေရှိတယ်ဘာဖြစ်လို့လဲဆိုပြီးခဲ့တဲ့နှစ်တစ်နှစ်လုံးမှာဘဝကเนาะအမျိုးမျိုးပုံစံနဲ့ဖြတ်တန်းခဲ့တယ်เนาะလူတွေနဲ့လည်းယုံကြည်သူညီကောင်မောင်နှမအချင်းချင်းနဲ့လည်းမတွေ့ရတာဖြစ်တဲ့အတွက်ပုံစံမျိုးစုံနဲ့ဖြတ်တန်းခဲ့တဲ့သူတွေရှိတယ်စုမမမတောင်းမဲနဲ့ဖြတ်တန်းခဲ့တဲ့သူတွေရှိတယ်အချို့လူတွေလည်းမှန်မှန်ဖခင်เจ้าမတက်ဘဲနဲ့เนาะ online မှာဟာလာမတက်နိုင်တဲ့သူတွေလည်းရှိတယ်ပုံစံမျိုးစုံနဲ့ဖြတ်တန်းခဲ့တဲ့ကအခုချိန်မှာငါအသက်ပြန်စခြင်းဆိုရသူတွေရှိအဲ့ဒီလူတွေဖျားသခင်သင်ပြောနေတယ်အသက်ပြန်စားနိုင်တယ်အာမင်ဟာလေလုယာအချို့ကျတော့လေခုတ်တယ်ငါကောင်းကောင်းအသက်ရှင်ခဲ့တယ်ဒါပေမဲ့ငါအသက်ပြန်စားခြင်းနဲ့ငါဖျားသခင်နဲ့ပူပြီးတော့ယဉ်နေခြင်းနဲ့အသက်သောပုံစံနဲ့ဖျားကိုငါတွေ့ခြင်းနဲ့ဖျားသခင်ရဲ့အလေးအလာတွေငါပူပြီးတော့နားလေခြင်းနဲ့အသက်ပြန်စားခြင်းနဲ့ဆိုလေဖယားတကယ်ကျမတို့ကိုအသက်ပြန်စားခွင့်ပေးတယ်ဖယားဖြစ်တယ်ဟာလေလုယာနောက်တစ်ခုကျမပြောပြခြင်းနဲ့အချို့ကဟာဆရာမအခုဖယားကြောင့်ပြန်ဖွင့်လို့ကျွန်တော်ကအသက်ပြန်စက်ကမလို့နော်အခုမှပျော်တော့ရှိသေးတယ်ဘယ်တော့ပြန်ပိတ်မှလဲပိတ်ဖို့အကြောင်းတော့မပြောပါနဲ့အာမင်လုံးဝမကြားခြင်းမူဖြစ်တယ်အာမင်ဒါပေမဲ့လည်းအကယ်လို့များပြန်ပိတ်ခဲ့ရင်နော်ကျမတို့လည်းမတက်နိုင်ဘူးဖြစ်တယ်နော်အစိုးရနဲ့ကျမနဲ့လည်းတငယ်ချင်းမဟုတ်ဘူးဆိုတော့နော်ညှိလို့နည်းနည်းဘဝညှိလို့ရတာမျိုးမဟုတ်ဘူးဆိုတော့ဒါပေမဲ့လို့ပြန်ဖြစ်ခဲ့ရင်လေအချိန်ဒီတိုင်းမှာကျမတို့ဟာအသက်ပြန်ပြီးတော့ဆက်ကပ်နိုင်သေးတာဖြစ်တယ်။ဟာလေလုယာ။ဖယားခင်ကဘလောက်ထိပြောလဲဆိုလို့ရှိရင်ကျမတို့ကိုနေ့တိုင်းမှာအသက်ပြန်လေအစာပြုစေခြင်းနဲ့ဖယားဖြစ်တယ်။အာမင်။ဟာလေလုယာ။အဲ့ကျမတို့ဘဝဟာဘယ်တော့မှအတိတ်အတိုင်းမေနေ့ရက်စနိုင်းကိုဆက်သွားစရာမလိုဘူးဖြစ်တယ်။မနေ့ကပုံစံအတိုင်းဒီနေ့ဆက်သွားစရာမလို2020ကပုံစံတိုင်း2021ကဆက်သွားစရာမလို March လကပုံစံတိုင်းဆက်သွားစရာမလို April လကပုံစံတိုင်းမေလမှာဆက်သွားစရာမလိုဘူးဖြစ်တယ်ပြောပါအောင်ကျမနဲ့အတူယေရှုရဲ့အထင်းမှာအမြဲတမ်းအသက်ပြန်လဲအစာပြုတ်နိုင်တယ်အာမင်အချို့လူတွေကပြောတယ်တနှစ်လုံးလုံးကြီးနော်ဝိညာဉ်ကြီးရမှာဖခင်ကြောင့်မလာတဲ့အခါကျွန်တော်နှီးသွားတယ်ကျွန်တော်အရင်လိုမတောက်လောင်နိုင်တော့မိတ်ဆွေကျွန်မပြောချင်တယ်အသက်ပြန်စားလို့ရတယ်ဟာလေလုယာအသင်ပြောမယ်ကိုဆရာမကျွန်တော်အရင်တုန်းကလိုမျိုးတောက်လောင်မှုတွေမရှိတော့အသက်ပြန်စားနိုင်တယ်အရင်တုန်းကလိုဖခင်ကိုချစ်တဲ့အချစ်တွေမရှိအသက်ပြန်စားလို့ရတယ်ဖခင်ကကျွန်မတို့ကိုအသက်ပြန်စားဖို့ရန်အတွက်အခွင့်အရေးပေးတဲ့ဖခင်ဖြစ်တယ်Hallelujah. ယောမဩရစာခန်းကြီးဆက်နှစ်အငယ်နှစ်မှာဒီလိုပြောတယ်။သင်တို့ဒီလောကီပုံတရံကိုမဆောင်ကြနဲ့။ကောင်းမြတ်သောအရာ၊နှစ်သက်ဖွယ်သောအရာ၊စုံလင်သောအရာဒီဟုသောဖခင်သခင်အလိုတော်ရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မည်အကြောင်းစိတ်နှလုံးကိုအသက်ပြင်ဆင်၍ပုံတရံပြောင်းလဲခြင်းသို့ရောက်ကြလော။ဒီမှာဗျာလေစိတ်နှလုံးကိုအသက်ပြင်ဆင်မှပဲကျမတို့ဟာပုံတရံပြောင်းလဲမယ်။ Renewing your mind လို့ပြောတဲ့အခါမှာတရက်ပဲစိတ်နှလုံးကိုအသက်ပြင်ဆင်ရမှာမဟုတ်ပါဘူး။နေ့တိုင်းမှာကျမတို့ဟာအသက်ပြင်ဆင်ခြင်းအပြင်ပို့ပို့ပြီးတော့ပုံတရံပြောင်းလဲလာမှာဖြစ်တယ်။ဘယ်နည်းကငါ့ရဲ့ပုံတရံပြောင်းလဲခြင်းနဲ့ဆိုရဲလူရှိတယ်။ယေရှုနဲ့ငါပို့ပြီးတူခြင်းနဲ့ဟာလေလုယာ။ငါမနေ့ကလူနဲ့ဒီနေ့မတူခြင်းတော့ငါယေရှုနဲ့ပို့တူတဲ့လူဖြစ်ခြင်းနဲ့ဟာလေလုယာ။ဒါဆိုရင်မိတ်ဆွေကျမတို့ဟာအသက်ပြန်လဲပြုတ်ပြင်နိုင်သေးတယ်။ကျမတို့အသက်ပြုတ်ပြင်တာနဲ့အမြကျမတို့ဟာပုံစံပြောင်းသွားမှာဖြစ်တယ်အသက်မပြုတ်ပြင်မဲနဲ့အဟောင်းမှာပဲနေနေရင်တော့ကျမတို့ဟာအသက်မဖြစ်လာနိုင်ပုံတရမပြောင်းလာနိုင်ဘူးဟာလေလုယာအဲ့တော့ကျမတို့ဒီကိုယ့်ရဲ့အသက်တာကိုဖခင်ကကျမတို့ရဲ့ဘဝအသက်တာကိုဖခင်ကအမြဲတမ်းပြုတ်ပြင်စေခြင်းနဲ့အသက်ဖြစ်စေခြင်းနဲ့ဆိုတာကိုကျမတို့မြင်ရတယ်တစ်ခါတလေပဲမဟုတ်ဘဲနဲ့ကာလအမျိုးမျိုးမှာဖခင်ကကျမတို့ကိုအသက်ဖြစ်စေခြင်းနဲ့ဘာဒီမှာအသက်ဖြစ်ရမလဲကျမတို့ရဲ့အတွေးခေါ်ဒီမှာအသက်ဖြစ်ရမယ်စိတ်နှလုံးကိုအသက်ပြင်ဆင်ရမယ်လို့ပြောတဲ့ခါမှာကျမတို့အတွေးခေါ်ရအသက်ဖြစ်ဖို့လိုတယ်အာမင်ကျမမေးခြင်းနဲ့မိတ်ဆွေကိုဒီနေ့တနေ့နှိုးထားတဲ့ခါဟာမနေ့ကအလုပ်ပဲငါပြန်လုပ်ရအောင်မယ်မနေ့ကစကားတွေပဲငါပြန်ပြောရအောင်မယ်အချို့လူဆိုဈေးရောင်းတဲ့ခါမှာဟုတ်လားဒီစကားပဲနော်အာဘရပါဟလာဘလောက်လဲနော်အာစဖလိုရင်းကဘာညာပေါ့နော်အဲ့ဒါပဲပြန်ပြောနေရတယ်နော်ကတ်စတမာကိုနော်ပြန်ရှင်းပြနေ့မနေ့ကစကားတွေပဲငါပြန်ပြောရအောင်မယ်မနေ့ကအလုပ်ကိုပဲငါပြန်လုပ်ရအောင်မယ်မနေ့ကမျက်နာတွေပဲငါပြန်မြင်ရအောင်မယ်ဒီခါလေးမှာကျမတို့ stress တအားဖြစ်တယ်ဟုတ်လားလူဒီတထင်းနဲ့ဒီအလုပ်တငယ်ချင်းနဲ့ဒီ
customer နဲ့ကျမတို့ပြန်ပြီးတော့လိုရတဲ့ကလူကအသက်မဖြစ်နိုင်ဘူး။ဒါပေမဲ့ကျမပြောပြချင်တယ်သင်ရဲ့အတွေးခေါ်ကတော့အမြဲတမ်းအသက်ဖြစ်ပါစေ။သင်စင်နှလုံးကအမြဲတမ်းအသက်ဖြစ်ပါစေ။အာမင်။နေ့တိုင်းမှာဖခင်တခင်ကျမတို့ကိုအသက်သောစိတ်နှလုံးနဲ့တွာလာစေချင်တာဖြစ်တယ်။ကျမတို့ရဲ့ attitude တွေကျမတို့ရဲ့စိတ်နေသဘောထားတွေအသက်ဖြစ်ပါစေ။ကျမတို့ရဲ့လှုပ်ဆောင်မှုပုံစံတွေအပြုတ်မှုအကျင့်ကြံတွေအသက်ဖြစ်ပါစေ။အာမင်ကျမတို့ဖခင်သခင်ဝိညာဉ်ရေးရာမှာကျမတို့ဖခင်သခင်နဲ့တွာလာမှုတွေလည်းအသက်ဖြစ်ပါစေကျမတို့ဒီအသက်ဖြစ်ဖို့ရန်အတွက်ဖခင်သခင်ခေါ်ထားတယ်ကာလတိုင်းကာလတိုင်းမှာဖြစ်တယ်ကိုဗစ်ပြီးသွားလို့ပဲမဟုတ်ဘူး2021မှာပြင်လင်အချိန်20ချိန်မကပို့ပြီးတော့ကျမတို့ဒီအသက်ပြန်လဲပြုတ်ပြင်ပြီးတော့ဖခင်သခင်ထံမှာဆက်ကပ်နေဖို့လိုအပ်တယ် hallelujah hallelujahအဲ့တော့ကျမမနေ့တိုင်းမှာဖခင်ပြောတယ်ကိုတော့ကျမကိုပြုတ်ပြင်ပါကျမမနေ့ကစာရာအေးနဲ့မတူချင်ဘူးမနေ့ကစာရာအေးနဲ့မတူချင်ဘူးကျမကိုအသက်ပြုတ်ပြင်ပါကျမတို့နေ့တိုင်းမှာဖခင်ပြောအောင်ကိုတော့ကျွန်ုပ်ကိုအသက်ပြုတ်ပြင်ပေးပါဟုတ်ပါတယ်မနေ့တော့ကအမားတွေရှိခဲ့မယ်ဟုတ်ပါတယ်မနေ့တော့ကကျမတို့ယူသွတဲ့အလုပ်တွေလုပ်ခဲ့တာဖြစ်ဖြစ်မယ်ဒါပေမဲ့ဒီနေ့မှာသင်ဟာအသက်ပြန်စလို့ရသေးတယ်ဖခင်ပြောပါကိုတော့ကျွန်ုပ်ကိုအသက်ပြုတ်ပြင်ပါ hallelujahအာမင်ဖခင်ကကျမတို့ယေရှုကိုယပီးတဲ့အခါမှာပြင်လင်ကျမတို့ကိုလူသစ်အဖြစ်အသက်ရှင်ဖို့ရန်အတွက်အလိုရှိတယ်ဒါဟာသူ့ရဲ့မိမာစကားဖြစ်တယ်အဲကြောင့်မို့ခုနကရောလေးပြောတယ်စိတ်နှလုံးကိုအသက်ပြင်ဆင်၍ပုံတံပြောင်းလဲခြင်းတို့ယောက်ကြလို့လို့ပြောတယ်လို့ဆိုတဲ့အရာကအမိန်ဟာလေလုယာလို့ဆိုတဲ့အရာကအမိန်ဖြစ်တယ်ပုံတံပြောင်းလဲခြင်းတို့ယောက်ချင်ရင်ယောက်ကြပါလို့ပြောတာမဟုတ်ဘူးယောက်ကြလို့အဲကြောင့်ကျမတို့ဟာအပုံတံပြောင်းလဲဖို့အသစ်ဖြစ်ဖို့ရန်အတွက်ဖခင်ကအမိန်ပေးထားတယ်ဖြစ်ကိုဖြစ်ရမယ့်အရာဟာမေမနေ့ကကျမနဲ့ဒီနေ့ကျမနဲ့မတူရတော့မနေ့ကကျမနဲ့ဒီနေ့ကျမနဲ့မတူတော့ဘူးဖြစ်တယ်ကိုဗစ်မဖြစ်ခင်ကကျမနဲ့ကိုဗစ်ဖြစ်ပြီးကျမနဲ့မတူရတော့ဟာလေလုယာကိုဗစ်ကာလပြီးသွားတဲ့ကျမမတူတော့ဘူးဖြစ်တယ်အာမင်အာမင်ပြောပါအောင်ဘေးနာတငယ်ချင်းပြောငါအရင်နဲ့မတူတော့ဘူးအာမင်ဘေးကလူကမျော်လင့်လားမမျော်လင့်လားတော့ကျွန်မမသိဘူးဒါပေမဲ့ဖယားခင်ကတော့မိတ်ဆွေအရင်နဲ့မတူဖို့မျော်လင့်တယ်ကိုဗစ်ကာလရောငါတင်နေအခုကိုဗစ်ကာလကျော်လာတဲ့တင်နေမတူတော့ဘူးဖယားခင်မျော်လင့်တယ်ဟာလေလုယာ you can renew တင်ပြန်လဲပြီးတော့အသက်ဖြစ်နိုင်တယ်ကျမတို့ကကိုကိုကိုဒီဒီငါဒီလူပဲလို့သတ်မှတ်ထားတဲ့အရာတွေရှိဘုရားကကျမတို့ကိုဒီလူပဲလို့မမျှော်လင့်တာဘုရားကမနှက်ပြန်နေမှာသင်ပိုကောင်းလာဖို့မျှော်လင့်တာအာမင်သင်ကိုသင်ဒီနေ့မှာလုတ်ခဲ့တဲ့အမားတွေကြောင့်ငါကဒီလူပဲလို့မတက်လိုက်ပါမသတ်မှတ်လိုက်ပါနဲ့မနှက်ပြန်နေမှာသင်ပိုကောင်းတဲ့သူဖြစ်လာလိမ့်မယ်ဟာလေလုယာဒါကြောင့်အေဖော်ရစာခန်းကြီး၄အငယ်22 23မှာဒီလိုပြောတယ်စိတ်နှလုံးတဘောအသက်ကိုရပြီးလင်ပြမန်တို့ပြောင်းမချင်တန်ရှင်ချင်းပါရမီအပြင်ဖယားသခင်နဲ့အတူအမျှဖန်ဆင်းသောလူသစ်ကိုယူတင်ဝစ်စင်မြည်အကြောင်းခရစ်တော်ဤစကားကိုကြားနာရသည်ဖြစ်၍ဒီမှာဗျာလေစိတ်နှလုံးသဘောအသက်ကိုရပြီလေအဲ့တော့အရင်ဆုံးအပြင်မှာပြောင်းလဲရမှာမဟုတ်နှလုံးသားမှာစိတ်နှလုံးသဘောအသက်ကိုကျမတို့ကအရင်ရရမှာအာမင်အဲ့ဒီသဘောအသက်ကိုရပြီးရင်မလုပ်ရမလဲဖခင်သခင်နဲ့အတူအမျှဖန်ဆင်းသောလူသစ်ကိုယူတင်ဝတ်ဆောင်ရမယ်နေ့တိုင်းမှာလူသစ်အဖြစ်သွားဖို့ရန်အတွက်ဖခင်သခင်အလိုရှိရယ်မနေ့မှမှန်ကိုကြည့်ပြီးပြောပါငါဟာဒီနေ့ဟာလူသစ်ဖြစ်တယ်ဘဝအသက်ကိုငါမတူတဲ့အမှုတွေကိုအစာပြုတ်ပြီးတော့ငါသွားလာမှာဖြစ်တယ်ဟာလေလုယာအာမင်အဲ့ဂျေဇုတော်ကဖခင်သခင်ဒီကျမတို့ကိုအသက်ပြန်ဆဖို့အခွင့်အရေးပေးနေသေးတယ်ဟာလေလုယာဂျေဇုတော်ကြောင့်ဖခင်သခင်ဒီကျမတို့ကိုအသက်ပြန်ဆဖို့နေ့တိုင်းမှာအခွင့်အရေးပေးနေသေးတယ်ဒါကြောင့်ဖခင်ကနေ့တစ်နေ့နဲ့တစ်နေ့မတူဘဲနဲ့ဖန်ဆင်းတယ်နေ့တိုင်းမှာဂယုဏအသက်ကိုခံစားရတယ်လို့ပြောတယ်Wow, မနေ့ကဂယုဏအဟောင်းမင်းတို့နဲ့အတူရှိနေမယ်လို့မပြောဘူး။ဂျေဇုတော်အသက်ကသင်နဲ့အတူပါလာ။ဘာကြောင့်မလဲသင်ဟာအသက်သောလူအဖြစ်ပြောင်းလဲနိုင်ဖို့ရန်အတွက်ဖြစ်တယ်။ Hallelujah. နားလည်နိုင်ဖို့ဘုရားသခင်မာစားပါစေ။မနေ့တော့ကသင်ဟာဂျေဇုတော်အဟောင်းနဲ့သင်သွားခဲ့တယ်။ဒါပေမဲ့ဒီနေ့မှသင်ဟာမနေ့ကနဲ့မတူနိုင်တော့တာဘာကြောင့်လဲဆိုတော့သင်နဲ့အတူဂျေဇုတော်ဂယုဏတော်အသက်ရှိနေလို့ဖြစ်တယ်။ပြောပါဦးဒီနေ့မှကျေးဇူးတော်အသင်ငါနဲ့အတူရှိနေတယ်။ငါဘုရားအသက်ဆနိုင်မှုဘုရားသခင်မာစားပေးနေတယ်။
Hallelujah. Hallelujah. Tomorrow be chema the piensa bolule. Tomorrow te jarabo. Tomorrow amari lo mire ka. Tomorrow te jabo at the piensa bolure. Hola. Tomorrow malotene yari. Lo mire ka. Pitene ya. Payama chide ya. No go bet on a sanchine yari. A pite. Tomorrow lo mire ka. Tomorrow te jabo at the piensa bolure. And in yama sabiro manibane. Go copious season in Niamatan, sending up, povido my made up shed. A pier load of my made it, the made up povi my made it, yarrow, a pit him a sunny will reach it up shed. A row, a pit de gun, a mianzombian talaba, ame, a tipian saba. Hallelujah. Do the anin a tomorrow, pay chamber at the pian sabo lule, tomorrow a winning machine land or a kama, tomorrow theatre at Tedema, chow duide, Lucanzare. Go with the dama pasani shinile, go the dama lure, go nama wine, be me go theatre, go a winning up, payane disconnected pitwabi, payane set to a pitwabi, any adjudge at Tedema chow duide, pasan shine lemma purobu, lure shine lemma puro, bajan is a tomorrow a winning up, payayam yamoto sang and elopite, and tomorrow the atipian chip. ကျမတို့ရဲ့ဝိညာဉ်ဒီအသက်တော်ဖျားခင်တန်ကနေလာတဲ့တုတ်ထီခြင်းကိုလိုအပ်နေတာဖြစ်တယ်။အာမင်။ဒါကြောင့်မလို့ရိတ်ချိန်မှာကျမတို့ဟာအသက်လိုတယ်။အဲ့ဒီပြင်နောက်တစ်ခုကျမတို့ဘေးချိန်မှာအသက်ပြန်ဆာမလဲဆိုကျမတို့ရဲ့အတွေးခေါ်တွေမှားလာပြီဆိုကျမတို့သိတယ်။ငါတို့အသက်ပြန်ဆာဖို့လိုပြီ။ဘာဖြစ်လို့ကျမတို့ရဲ့အတွေးခေါ်တွေထဲမှာလူတွေကိုမကောင်းမြင်လာတယ်။ဟိုလူကမကောင်းဘူး။
ကိုမကောင်းဘူးငါအရန်ဆိုးတယ်ငါမထိုက်တန်ဘူးငါကနှိမ်ကြတယ်ဆိုရဲကိုကိုကိုမကောင်းမြင်နေတယ်ဆိုလဲသင်ဟာအသက်ပြန်ဆဖို့အချိန်ရောက်ပြီဖြစ်တယ်ဘုရားသခင်သင်ကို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 အပြစ်တင်တဲ့ဘဝလူတွေကိုအပြစ်တင်နေတဲ့ဘဝတွေမှာပင်မန်းပြီးတော့မသွားစေခြင်းအသက်ပြန်ဆစေခြင်းနဲ့သင်ရဲ့အတွေးခေါ်တွေကိုအသက်ပြန်လဲပြုတ်ပြင်စေခြင်းသာဖြစ်တယ်အာမင်ပြီးတော့နောက်တစ်ခုဘေးချိန်မှာကျမတို့ဒီအသက်ပြုတ်ပြင်မို့လို့လေချုံနောင်ချင်းခံရပြီးတဲ့အခါမှာအသက်ပြန်လေပြုတ်ပြင်မို့လို့တယ်စာတန်ကနှစ်ပေါင်းများစွာနှိမ့်ဆက်တဲ့အခါအဲ့ဒီတဲကနေလွတ်မြောက်ပြီးခါစားမှာအတဲ့ရဲ့ trauma တွေကကျမတို့ကိုလွှမ်းမိုးထားတယ်အတဲ့ရဲ့အဖြစ်ဆိုးတွေကကျမတို့ရဲ့အတွေးခေါ်ထဲမှာလွှမ်းမိုးထားတယ်အဲ့ဒီအရာကနေပြီးတော့ကျမတို့ဟာအသက်ပြန်လေပြုတ်ပြင်မို့လို့အပ်တယ်ဥပမာဣသရေလလူမျိုးတွေအဲ့ကုရုပြည်မှာနှစ်ပေါင်း400ကျော်ကျွန်ခံရတယ်တနေ့မှာမိုးရှေကသူတို့ကိုရွေးနှုတ်တယ်အဂုရုပီကနေသူတို့ကိုခေါ်ဆောင်လာတယ်။ဒါပေမဲ့သူတို့ဒီအတိတ်မှာနှစ်400 generation တစ်ခုပြီးတစ်ခု10ဆက်လောက်ရှိမယ်။အနည်းဆုံးမျိုးဆက်10ဆက်ကကျွန်ခံတယ်။အဲ့ဒီပြည်မှာနေခဲ့တာဖြစ်တဲ့အတွက်အဲ့ဒီအတိတ်ရဲ့ trauma အတိတ်ကညှင်းဆဲခံရခြင်းအတိတ်ကအဂုရုလူတွေကသူတို့ကိုရိုက်နှက်တဲ့အရာအဂုရုလူတွေသူတို့ကိုရရဆက်ဆက်ချင်းချင်းတန်းတန်းပြောဆိုတဲ့အရာသူတို့ခံစားခဲ့ရတာဖြစ်တဲ့အတွက်အဂုရုပီကနေလွတ်လာပေမဲ့သူတို့ရဲ့စိတ်နှလုံးကအသက်မဖြစ်ဘူး။သူရဲ့စိတ်နှလုံးကကျွန်စိတ်တတ်ပဲရှိနေသေးတယ်။ဒါကြောင့်မို့အေကုနော်သူတို့ခါနံပြီကိုဝင်မတော်တဲ့မှာတွားတဲ့ခါဖျားနဲ့သူတို့နဲ့အလုံးလုံးလို့မရအောင်။ဘာဖြစ်လို့လဲဆိုသူတို့ရဲ့နှလုံးသားအဟောင်းဖြစ်နေတဲ့အတွက်။ဘာကြောင့်လဲ။နှစ်ပေါင်းများဆိုချုံနောင်ချင်းခံရတဲ့ခါကျွန်မတို့ရဲ့နှလုံးသားကအတိတ်နဲ့ပဲတွားပြီးတော့ connect ဖြစ်နေတယ်။တခါလေမှအရင်အံ့ဩစရာကောင်းတယ်။ကျွန်မတို့ကလေအတိတ်ကကျွန်မတို့ကိုနာကျင်စေတယ်ဆိုတော့သိပေမဲ့အတိတ်နဲ့အရင်ရင်းနှီးလွန်းတဲ့အတွက်နဲ့အတူဆက်သွားဖို့ရင်တော့ကျွန်တော်ကကိစ္စမရှိဘူးဖြစ်နေ။ဟုတ်လား။ဒီကလေးမကိုကိုကိုတင်ငယ်တဲ့စိတ်ကမကောင်းဘူးဆိုတော့သိနေပေမဲ့နှစ်ပေါင်းများဆိုတော့တင်ငယ်မှုနဲ့ကြီးပြင်းလာတော့တင်ငယ်မှုနဲ့ဆက်သွားဖို့ကိစ္စမရှိဘူးဖြစ်နေ။ဒီကလေးမဖယားကိုမဆာငတ်ဘူးဆိုတော့မကောင်းဘူးဆိုတော့သိနေပေမဲ့အဲ့ဒီမဆာငတ်တဲ့စိတ်နဲ့သွားနေကြဖြစ်တဲ့အခါမှာ okay နေတယ်အဆင်ပြေနေတယ်ကိုနဲ့အဲ့ကျမတို့ဘာလို့ဖို့လို့လဲအဲ့ဒီချုံနောင်ချင်းတွေကနေကျမတို့လွတ်မြောက်ပြီးတဲ့အခါမှာအဲ့ဒီအတိတ်ကကျမတို့နဲ့မဆိုင်တော့ဘူးအဲ့ဒီအတိတ်ကနေငါအသက်ပြန်ဆမယ်ငါလူအသက်ဖြစ်ချင်တယ်ငါလူအဟောင်းပုံစံနဲ့ငါဆက်မသွားတော့ဘူးဟာလေလုယာကျမတို့ဒီယေရှုခရစ်တော်ကကျမတို့ကိုကယ်တင်ခြင်းပေးတဲ့အခါမှာစာရမန်နဲ့ကျမတို့ကိုနေလွတ်မြောက်ချင်းပေးလိုက်ပြီစာတန်ရဲ့လက်ထဲကနေလွတ်မြောက်ချင်းပေးလိုက်ဒါပေမဲ့လေကျမတို့ကအပြစ်သားတယောက်ကဲ့သို့ဆက်သွားနေလို့မရအောင်အသက်ပြန်ဆဖို့လိုတယ်အပြစ်လက်ထဲကနေလွတ်ပြီးဆိုကိုကိုကိုသိပေမဲ့အဲ့ဒီအပြစ်ထဲကနေလွတ်တဲ့လူတယောက်ကဲ့သို့မသွားဘူးဆိုအဲ့ဒါကျမတို့ရွေးချယ်မှုပဲဖြစ်တယ်ပြောပါငါအသက်ပြန်ဆဖို့ဆန္ဒရှိတယ်ဟာလေလုယာHallelujah. Amen. အဲ့ချုံနောင်ချင်းခံရပြီးတဲ့အခါမှာ then captivate လို့ပြီးတော့ခံရပြီးတဲ့အခါမှာလေပြင်ပြီးလွတ်မြောက်လာရင်ဒီတိုင်းပဲအဟောင်းပုံစံတိုင်းပြန်မသွားပါနဲ့အသက်ပြန်စားပါ
I am a new person. Nga ha lu thit phit de. Amen. အဲ့ကျွန်တော်ဒီအချက်တွေဟာကျွန်တော်အသက်စဖို့လိုတယ်ဆိုတဲ့အကြောင်းကိုပြနေတာဖြစ်တယ်။အဲ့ဒီပြင်ဆိုနောက်ထပ်တစ်ခုဘေးအချိန်မှာသင်အသက်စဖို့လိုတယ်လေဆိုတော့အမြဲတမ်းမှာအသက်စနေဖို့လိုတယ်။အမြဲတမ်းမှာအသက်သောပုံစံနဲ့ပြန်လဲဆက်ကပ်နေဖို့လိုတယ်။ဘာဖြစ်လို့လဲဆိုတော့ခုနကတည်းကလည်းကျွန်မပြောခဲ့ပြီ။ဘုရားသခင်ကျွန်တော်ကိုအဟောင်းနေရက်တွေမပေးပါဘူး။နေ့တိုင်းမှာနေ့သက်ကိုပေးတယ်။နှစ်သက်ကိုပေးတယ်။လအသက်ကိုပေးတယ်။ဘာဖြစ်လို့ဘုရားသခင်ကနေ့ရက်တွေကိုစုံးနေနေ့ရက်သတ်မှတ်ပေးရတာလဲ။ဘာကြောင့်မလို့မနှက်ဆိုတဲ့အရာကိုပြန်ပြင်ဆင်ပေးရတာလဲဆိုဘုရားကကျွန်တော်ကိုသိစေချင်လို့ငါမင်းကိုလူသက်ဖြစ်စေချင်တယ်။ energy အသက်နဲ့အတွေးခေါ်အသက်နဲ့အမြင်အသက်နဲ့သွားတဲ့သူဖြစ်စေချင်တယ်။Hallelujah! Hallelujah! And tomorrow, Yeshu Christo ko rai nga thin be de. Ta be ro ri ne ta ye ma tu nao song ka ka rai ta kha ni nya ma. Yeshu ba lo le so ro ta be ri cha rao ko see be de. Yeshu tru cha rao ko see de ka Petro pyo ko ro chano ma see be ne. Yeshu a pyo de min cha rao ko nga ma see ya bu so nga min ne ma sai bu lo pyo de. အဲ့ခါ Yeshu Petro a le ywe de. Ba pyo le so ko ro ri cha rao pe ma see ne da so le ta ko lo ma see be de.အချို့ပေဒရူလိုဖွဲ့တယ်ရှိရနော်ဖယားပြန်ပြန်အရွေးတိုက်တယ်ဖွဲ့တယ်ရှိရနော်ဖယားဒါလုံးပေးမယ်ဆိုတော့အဲ့ဒါမဟုတ်ဘူးဟွာဆိုတာမျိုးပေါ့နော်အေးပေဒရူကလည်းအဲ့လိုဖွဲ့မျိုးကိုရိုးနဲ့ဒါဆိုရင်တကူလုံးစေးပေးတယ်အဲ့လိုပြောတဲ့အခါယေရှုကဘာပြန်ပြောလဲဆိုတော့တကူလုံးစေးပေးစရာမလိုဘူးတဲ့ဘာလို့ဆိုရေချိုးပြီးဖြစ်တဲ့လူကတကူလုံးပြန်စေးစရာမလိုဘူးဒါပေမဲ့ခြေထောက်ကတော့ရှောက်သွားတဲ့အတွက်အဲ့ဒီခြေထောက်ကိုတော့ပြန်စေးဖို့လိုတယ်အာမင်ဒီကျမတို့ဘောအတ္တလေးယေရှုကကျမတို့ကိုကယ်တင်ပြီဖြစ်တဲ့အတွက်ရေချိုးပြီးတဲ့လူလိုပဲကျမတို့ဟာအပြစ်သားမဟုတ်တော့ဘူးဖြစ်တယ်။ hallelujah ကျမတို့တကူလုံးပြန်ပြီးတော့ကယ်တင်စရာမလိုတော့သင်အမားတကူလုံးမိတဲ့အခါသင်အတိတ်မှာသွားပြီးတော့နေနေလိုက်တဲ့အခါသင်ဘဝတစ်ခုလုံးကတော့ငရေသွားမှာမဟုတ်ဘူး။ amen အပြစ်ကနေတော့သင်ဟာလွတ်မြောက်ပြီ။ဒါပေမဲ့ခြေထောက်တော့ပြန်ဆေးဖို့လိုသေးတယ်။နေ့တိုင်းမှာအသက်တော့ပြန်လည်ပြီးကိုယ့်ရဲ့အသက်တာကိုဆေးကြောနေဖို့လိုအပ်တယ်။အာမင်အပြစ်ဝင်ချတောင်းပန်ခြင်းအပြင်စေချိုးဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာပြန်လေဆုတောင်းခြင်းအပြင်ဖခင်သခင်ထံမှာဘဝတတကိုပြန်လေ dedicate လုပ်ခြင်းအပြင်အသက်ပြန်လေဆက်ကပ်ခြင်းအပြင်အသက်ပြန်လေပြုပြင်ဖို့လိုနေသေးတယ်ပြောပါအောင်ခြေထောက်တော့ဆေးရအောင်မယ်နေ့တိုင်းမှာအသက်ပြန်လုပ်ဖို့လိုသေးတယ်ဟာလေလုယာအာမင်အဲ့ကျွန်တော်တို့ဒီလောကကြီးထဲမှာတွားတဲ့အခါညစ်ပေတဲ့အချိန်တွေရှိတယ်ဟုတ်လားကျမတို့ဖြောင်းမတော်သူပဲယေရှုခရစ်တော်ရဲ့အသွေးတော်ကြောင့်ဖြောင်းမခြင်းရတဲ့သူဒါပေမဲ့ကျမတို့လောကကြီးထဲမှာလူအမျိုးမျိုးနဲ့တွေ့ရခါကိုယ်ဒေါသထွက်အောင်လုပ်တဲ့လူတွေနဲ့တွေ့တဲ့ခါဒေါသတွေကထွက်လာတယ်ဟုတ်လားအဲ့ဒီခါမှာခါတယ်နော်ဖျားသားသမီးပုံစံကနေလောကသားပုံစံလိုချက်ချင်းပြောင်းသွားတယ်မိဘကောင်းလဲငါဘကောင်းလဲဟုတ်လားနော်တော့ကနော်ရန်တွေးဖို့ရန်တွေးတွေဖြစ်လာတယ်အော်အချို့ကျတော့လေပဝင်းကျင်ကလူတွေ influence လုပ်ချင်းခံရတယ်ဟောသူတို့လည်းပတ်စံခိုးတယ်ငါလည်းပတ်စံခုမယ်ဟလာဟာသူတို့လည်းမတရားတဲ့အမှုလုပ်တာပဲငါလည်းလုပ်မယ်ဟာသူတို့လည်းတောက်တာပဲငါလည်းတောက်ကြည့်မယ်ဟာသူတို့လည်းလောင်းကစားလုပ်တာပဲငါလုပ်ကြည့်မယ်ဟာသူတို့လည်းစုမတောင်းဘူးပဲငါလည်းပဲသူတို့လိုလုပ်ကြည့်မယ်ဘာဖြစ်လဲလောကတွေသွားတဲ့အခါ dirt ဆိုတဲ့ညစ်ပေတဲ့အရာတွေနဲ့ကျမတို့ဟာပေမိတတ်တယ်တခါလေးမှရည်ရွယ်ချက်ရှိရှိနဲ့သွားလိုက်တာမဟုတ်ပေမဲ့လေးကြသွားတတ်တယ်ဒါကြောင့်မို့လို့စံစာမှာပြောတယ်ဖြောင့်မတ်သောသူဟာခုနှစ်ကြိမ်လဲတော်လဲထလိုက်မယ်။တဘောကဘာလဲဖြောင့်မတ်သောသူလဲလဲတက်လာလဲတက်တယ်။ဘာဖြစ်လို့လဲလမ်းသွားတဲ့အတွက်ကြောင့်ခြေထောက်တွေညစ်ပီးတတ်တယ်။အမဖရားတခင်ကျွန်တော်တို့အဲ့ဒီခြေထောက်ကိုပြန်ဆေးပေးမယ်။ဟာလေလုယာ။ပြောပါအောင်ငါပြန်လည်ပြီးဆေးကြောဖို့အတွက်ဖရားငါ့ကိုအခွင့်ရေးပေးတယ်။ပြန်ပေါ်ရေးရေးပြောပါအောင်ပြန်လည်ဆေးကြောဖို့ဖရားငါ့ကိုအခွင့်ရေးပေးတယ်။အာမင်။မသိရင်ဆေးကြောစရာမလိုတော့တလို့လို့ဘာလို့လို့နဲ့ဟလာအဲ့တော့ကျမတို့အားလုံးလို့တယ်အာမင်ကျမတို့အပြောဆိုအဖြစ်တော်လကောကျမတို့အတွေးခေါ်အဖြစ်အချို့သောလောက်ရက်တွေအပြုတ်မှုတွေအဖြစ်ကျမတို့ဒီညံ့ညမ်းသွားတဲ့အချိန်တွေရှိတယ်ပြန်လည်ပြီးတော့အသက်ပြန်လို့ဖို့အတွက်ဘုရားသခင်လို့ရှိခြေထောက်ကိုပြန်စည်းပါတယ်ယေရှုကမှားတယ်ဒါပေမဲ့ကျမတို့ခတ်တဲ့အရာဘာလဲဆိုလူအချို့တွေကအသက်ပြန်မစည်းဘူးအဟောင်းထဲမှာပဲနေတယ်ကျမ်းစာထဲမှာလည်းလူတယောက်ရှိတယ်သူနမောရှိလို့ခေါ်တယ်။မောရှိကဖခင်ကသူ့ကိုဣသရေလလူတွေကိုကြုံခံရပြည်ကနေကယ်နှုတ်ဖို့ရန်တော့ဗိသိက်ထားတယ်။အာမင်။သူ့ကိုဖခင်ကခန့်အပ်ထားတယ်။လူတွေကလေးတွေအားလုံးတက်ရတဲ့အချိန်မှာသူ့ကိုဖခင်ကဖာရောရဲ့နန်းတော်ထဲမှာအသက်ရှင်ခွင့်ပေးထားတယ်။ခေါင်းဆောင်နေရာမှာသူ့ကိုထားထားတယ်။ဖခင်ကမှ plan ရှိတယ်။အဲ့ဖခင်ရဲ့ plan ကိုသူကဖြက်စီးလိုက်တယ်ဘာလို့လိုက်လဲဆိုတော့တရက်မှာအေဂုတုလူကိုသူစိတ်ဆိုးပြီးတော့တတ်ပလိုက်တယ်
ဒီကနေ့ကျွန်တော်တို့ရဲ့ဒီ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 နေ့ကျွန်
po so re no twa hla a ro ba phet le tu to to le dukha yauk twa de tu to re ko thwat pye twa de midrim pye ko tu pye de ne 40 phaya ye agency do re ga ni lwe twa de tu phaya kin lou pe da mo lou da mo tu ha tu tu ye ywe che mu tu ye mai me mu do da ma thain nai mu ja ywe che mu ma pi do ne 40 phaya ye agency ga ni we twa de da me ta yet ma tu horror so re a yet ma to chang ni yin ne chong bout the ga ni phaya thakin a tan la de a tan a yan ti ja de dawei lo kho ra mo ho moshe so pi lo a tan la de tu name ne de kwa la de tu a yan an o twa de na ye tan di to re ma le bdu ma ma shi ba wo no be ya le tu hlan pi lo chi lai de kha mi long ni de chong bout khu tu twi And my Piaga too sabiro cola, Tomia Kany Toma, Piaga colare, Moshe, Meonga, Naye, Itrila, Lurego, Ken, no poyandra corre. Wow, Dachi Mari Piat can corre, Namen and the Gua co jimshed, Hallelujah. Tell me, Moshe, Eddie Achema, Pabiolis, Rokuro, General Mapianaimu. Chi Piaga at the Pian Sazi Chen. Nelese long long people got chala be to your passion, vision, a gong long people got chala, payado at the shimmies rari, lumiodo at the shimmies rari, allow to pay like be pitted. The me, payaga pian corre, chin yaw lad, hallelujah. Hallelujah, payaga, but oh much tomorrow, lemalupu pitted. Amen. Think of the less show in a payaga thing or lemma show, who pitted. I love to come yet a payad can pitted. Tomorrow go to a tad mean a pay gado mean. Tomorrow pay me pagam a tad me or less sure is on machine. Do you know what payaga let tomorrow go bedroom and let me show? And payaga then call out a moshi. Meonga it rila lurigo. Gay no podanga corre. Dime me moshi. Paya the king. Piampure curo geno at the pia massage. At the pia massage. Then a chodo lurile elopianide. At the pian sakayame hola. Ah. တော့ဘာပြီကွာအခုလိုလေးပဲစက်ကတာကောင်းပါလေကွာအခုလိုလေးစာငတ်တာစင်ပြေပါလေကွာအဲ့တော့ဘုရားတို့လုံးစရာမလိုပါဘူးမောရှေအဲ့လိုဖြစ်နေတာပြန်မစကျင်တော့ဘာကြောင့်လဲဘာကြောင့်လဲဆိုတော့အဖြစ်ပြန်ကျွန်တော်တို့ကြည့်အောင်ဘေးအဲ့ဒီကနေဘယ်လိုလွတ်မြောက်နိုင်မလဲဆိုတော့အရာကိုကျွန်တော်ဝင်ငှသွားကျင်တာဖြစ်နံပါတ် 1 မောရှေကလည်းအကျွန်ုပ်ဒီအဘဲတို့တို့သူဖြစ်၍ဖာရောဘုရင်ထံသို့ဝင်သဖြင့်ဣသရေလအမျိုးသားတို့ကိုအေဂုရုပြည်မှနှုတ်ဆောင်ရပါမည်နေဟုဖျားသခင်အားရှောက်လင်မောရှေကိုဖျားပြောတယ်မောရှေမင်းငါခေါ်တယ်လို့ပြောတဲ့အခါမောရှေကဘာပြန်ပြောလဲဆိုကိုရောကျွန်တော်ကဘာမို့လို့လဲ ဟိုအမိုင်ဝိုင်ကျွန်တော်ဘာသူမို့လို့ကိုရောကကျွန်တော်ကိုခေါ်ရတာချို့လဲစဉ်းစားတယ်ကျွန်တော်ဘာသူမို့လို့ကိုရောကကျွန်တော်ကိုအသက်ပြန်စခိုင်းရတာလဲကျွန်တော်မထိုက်တယ်မှာဘူးကျွန်တော်ကဘာမှမဟုတ်တဲ့လူပါမိုးရှင်လဲလို့စဉ်းစားတယ်ကျွန်တော်အမားတွေအများကြီးလုတ်ခဲ့တယ်နော်ကျွန်တော်လူသက်ခဲ့တယ်ကျွန်တော်ဘယ်လိုလူမို့လို့ဘာများကောင်းလို့လဲကျွန်တော်မဘာအရေးချင်းရှိလို့လဲကိုယ့်ကိုယ်တော်မှဝ
မှာကျွန်တော် refugee လုပ်နေရတာခိုးလုံနေရတာမိုးရှင်ဖြစ်ပြအဲ့လိုဖြစ်တယ်အဲ့ဘာမို့လို့လဲကျွန်တော်ဘာလို့အသက်ပြန်ဆမှာကျွန်တော်မထိုက်တန်ပါဘူးကျွန်တော်ဘာမှမလုပ်တတ်ပါဘူးသူ့လိုလေကျွန်တော်ပီယနိုမတီးတတ်ဘူးသူ့လိုလေသချင်းမစိုးတတ်ဘူးသူ့လိုလေအလုံးဝအများကြီးမပေးနိုင်ဘူးသူ့လိုလေတရားမဟုတ်တတ်ဘူးသူ့လိုလေစူအကြာကြီးမတောင်းနိုင်ဘူး Who am I ကျွန်တော်ဘသူမို့လို့ကိုရိုကျွန်တော်ကိုအသက်ပြန်ဆဖို့ခေါ်ရတာလေအဲ့မိုးရှင်ရဲ့စင်ချေဖြစ်တယ်ဒီချိုးလို့လူတွေလည်းအသက်ပြန်စားဖို့ရန်အတွက်ပြန်မစားချင်ဘာလို့လဲဆိုတော့ငါဘာမှမဟုတ်တာ
Kukuku, Badu Mamatido, identity lost pitware. Koe pitchin, koe doare. Pon ochin kayare. Nga a te donga a yariga, Pianle na mamma hoda. Nga ga dilo dilo amari locate. Sadapi, koe pitchinga, koe lo yeti apin ponguejin kayare. Mese jama piojene. Then Babe locate, then identity hack, then crypto, yeshu, mimicate and pine champion, luck and pibi sui. Then identity, then bar low lace on it, the madam hodo. Crypto payaye, a tweedo apian, the matching kayana pit. Ame? Then at them bar low lace, so a yane payashima, the matching kayana mobu. Paya the king had thing with Jesu, Miasine Mine. Then with Mine, Katambo, she did Lulu Mine. Crypto tame, I think, has she did loot the pit. Hallelujah. Who am I? Moshe got pure. But me paya ye mnesi dhe maro tugo paya ka blu mnye le so. Tamo jire lure go ke no me du pite. Hallelujah. Me se tengo le paya ka jire kama. Ate ka ayari ne jira mobu. Tengo paya ka jire kama. Yeshu krito apien tamo jire paya tatami diyao ne ne mnye na pite. Amen. Ate nga ate bian sa ziyan malo ba. Nga bama ma thai dama ulu. Mamye ma ne. Ate bian sa bo lo re. Bablo so tenga. Tamo jire paya ye tatami pite ne lo. Hallelujah. And if you pay a moshe gum yeneka ban yeles or do a jiwe jagum yene, do a jiwe jagabale, it rela lurego ke no melu. Ame, may say, then we pay a yeneka palum yenetila. Then upon a paya tarare, jimare jiwe jagum yene. Then upon a paya tarare, jimare a chancy gum yene. Then I go go jireka, Abama Malone, my moshe to go to jia, and I to jound the abe lumina. Payaga to go. Lulu came, no me lulu mene. Payagin the mama mien in a destiny ha alonji mare. Payagin the mama tala is you by your ha yanji mare. A yeno at the yaga is you by only. A chin in a mumu jump them piangle dove me. Payagin, I don't give up. Payaga pedoma tengo lemma show who pit. And is you by your dime piangene. Long and a nilly is a more shape you by your yaga. Di lure wonga, a good piani came, no mess, or is you by your shike. The metu luta me be the madware. Payat king at Dugo. It is you by on Pian Bede. It is you, a genet Dugo Pian Core. Who are you? Tentila, Tempedulezra. Payat and then Gimare, you a genet court, Harapit. Hallelujah, Piobangama. Payai Gimare agency, she. Hallelujah. At the Mapiate. Who are you? Then Harry Dupiate. Now to cool Mosheha, Luri Nyas or Gamji Pisse may Lupiate. That's a look to her at the Pian Sabo Lure. Tu apa lutanechi? Itulah luri alam cungkai yang piane lumiau me. Mesti tu apa luri lutanechi? Kauji ya bosin itu deh. Tadam tu ha atep yang sabo lure. Ame sejajar jene, kogo tengah jene, sepiat jene macam mana bane? Tu apa luri miazwa kauji ya bosin itu deh. Cuma tu cainonga, lungere. Sana ni donga cuma Yesus gua mimi kaitan pasien pi yaga. Cuma ni cenderungan ni, cuma buat macam mian je main ni cenderungan pi. Ngapa macam naga mesirelu? Ngalo lumiu gua, pedu macam ayam melobu, apa tau melobu? Ngadi loka jima sinira, bah acoshi le, alagabe lu kuku kum mian kira. Tapi piaga tiya macam gua, atas sabu yang tu kolar. Ngai jumpa yang neu laba, main buang ngah atom piu nai ne, main ngah bete ipe me, piha cuma aku kolare, cuma ni aku jombiro cuma piha aku like he de, cuma jensen zare, ekelo dah cuma buang aku atom masak kebu, ye nonga ponsan dai me tua me suin, cuma apa yang luri yang mian so kamji ya bu aku ini cuma somsom tua ma pi de, mesu dekali maten si ma piha tadare ya atom ti nai, bari la om le so atom ti nai. Nyaw miasa tu duri tu, apa yang kamu jia boshi ni dia? Hallelujah! You don't understand what in store for you. Then the shame apa yang bari tarale so, then nama le debu. Then kaisam sih jom cie jene pian lebi atasak apa? Then apa yang luri miasa kamu jia boshi dia? Nampel kanari miasa apa boshi ni dia? Pian le ni nacang kue boshi ni dia? Kau ingat ni mana muri jia boshi ni dia? Tapi moshi mati buat hi cie ma. Ajaran tua piora, koro, jangan budu molo le. Ini mesu, eri tegan ni cuma rulum yang pasi. Hallelujah, piobang, ngah atep yang sabu lule. Ngah apa lule miai kongji abu shine dide. Hallelujah, jeje piobang, ngah apa lule miai kongji abu shine dide.
အမေတို့သင်သစ်ပြန်စဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာဒုတိယမေကမောရှေဘာပြန်မေးလဲဆိုအငယ်73မှာမောရှေထပ်ပြောတယ်မောရှေကလေအကျွန်ုပ်ဒီဣသရေလအမျိုးသားတို့ရှိရာတို့ရောက်၍ကျွန်မနဲ့တူဖက်ရအောင်သင်တို့ဘိုးဘေးများဤဖျားသခင်သည်ငါ့ကိုသင်တို့ရှိရာတို့ဆင်လွတ်တော်မူပြီဟုကျွန်ုပ်ဆိုလင်သူတို့တို့ကထိုဖျားသခင်ဤနာမတော်ကအဘေတို့နီဟုအကျွန်ုပ်ကိုပြန်၍မေးသောအခါအဘေတို့ပြန်ပြောရပါမည်နီဟုဖျားသခင်အားမေးလျှောက်လေ၏အာမင်အဲ့ဒီမှာဒုတိယမေကွန်ကဘာလဲဆိုတော့ Who are you? ကိုရောကျွန်တော်တို့စီသွားပြီထားပါအောင်သွားရင်တို့ကကျွန်တော်မင်းမယ်မင်းကိုလွတ်လိုက်တဲ့ဖခင်ကဘာလုပ်လဲလို့မင်းကျွန်တော်ကိုယ်တိုင်ကိုရောဘာလုပ်လဲဆိုတာကိုမသိဘူးတဲ့ I don't know who are you? ဒါကြတဲ့မှာကျွန်တော်တို့အသက်ပြန်မဆကျင်တော့တာဘာကြောင့်လဲဆိုတော့ကျွန်တော်တို့ဖခင်သခင်ဘာလုပ်လဲဆိုတာမသိတော့လို့ဖြစ်တယ်ဖျားသခင်ရဲ့ဝေးသွားတယ်။ဖျားသခင်ရဲ့ကြီးမြတ်ခြင်းကိုမေ့သွားတယ်။အိုးငါလိုလူကိုဖျားကပြုတ်ပြင်နိုင်မှာမဟုတ်ပါဘူး။မိတ်ဆွေသိလားဖျားသခင်ကအလွန်ကြီးမြတ်တယ်။သင်အပြစ်ဘလောက်ရှည်ရှည်လေးပြစ်တယ်အားလုံးကိုစေချောပေးနိုင်တယ်သူ့ရဲ့အသွေးတော်ဟာ။ဖျားသခင်ကအသက်ပြုတ်ပြင်ပေးနိုင်တယ်ဆိုတာကိုမမေ့ပါနဲ့။ဖျားသခင်ဟာဘယ်တော့မှကျမတို့ကိုလက်မလျှော့ဘူးဆိုတာမမေ့ပါနဲ့ဖျားသခင်ဒီကေတင်ခြင်းကတက်စွမ်းနိုင်တဲ့ဖျားသခင်ဖြစ်တယ်အာဗြဟံဣဇယာကိုတို့ကိုကတိပေးခဲ့တဲ့ဖျားကမင်းတို့ကိုကေတင်မဲ့ငါထာဝရဖျားပဲဖြစ်တယ်ဟာလေလုယာ I am that I am ငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုတဲ့ဖျားငါဟာအရာခတ်သိမ်းမဲ့ဖြစ်တယ်လို့ဖျားကပြောတယ်ဒီနေ့မေဆွေအချို့ချို့လူတွေတင်ဖရားတကင်းနဲ့ဝေးသွားတဲ့အခါဖရားရဲ့တက်ဆွမ်းနိုင်ခြင်းမေ့သွားတယ်ဒီနေ့ကျွန်မအားပေးခြင်းနဲ့ဖရားတကင်းဟာနှုတ်ကပတ်တော်တွေကပြောထားတဲ့ဖရားဖြစ်တယ်ပြန်ပြီးတော့ဖတ်ကြည့်ပါအာဗြဟံဣဇယာကိုတို့နဲ့နမိတ်လက္ခဏာပြုခဲ့တဲ့ဖရားမိုးရှင်နဲ့ဣသရေလလူတွေနမိတ်လက္ခဏာပြုခဲ့တဲ့ဖရားဟာသင်နဲ့အတူတူအမှုပြုအောင်မဲ့ဖရားသခင်ပဲဖြစ်တယ်ဟာလေလုယာအဖရားကိုမေ့ခြင်းကြောင့်အသက်ပြန်မဆတော့တာမလုပ်ပါနဲ့ဖရားသခင်ဟာတိတ်ကိုကြီးမြတ်တဲ့ဖရားသခင်ဖြစ်တယ်အာမင်ကျမလေးတို့ပြောပါအောင်ငါရဲ့အခြေအနေခတ်သိမ်းမှာကေတင်ခြင်းကဖျားခင်တက်ဆွမ်းနိုင်နေအဲ့ဒါသိရင်ဖျားဖြစ်တယ်ဟာလေလုယာနံပါတ်3နေနဲ့ तू ဘာပြောလဲဆိုရင်အခန်းကြီး4အငယ်7မှာမိုးရှင်နောက်တစ်ခုပြန်မေးတဲ့မိကွန်ဖျားကိုပြန်ပြောတဲ့စကားကမိုးရှင်ကလေထိုသူတို့ဒီကျွန်ုပ်ကိုမယုံကျွန်ုပ်စကားကိုနားမထောင်မင်းနေ၍ထာဝရဘုရားသည်တင့်အားထင်ရှားတော်မမူဟုဆိုကြပါလိမ့်မည်ဟုပြန်လျှောက်လေဟောဒီစကားအကြတော့ဘာလဲဆိုကိုတော့ကျွန်တော်တို့ပြောတယ်ဘုရားသခင်ကငါ့ကိုလွတ်လိုက်တာလို့ပြောပေမဲ့လေအဲ့ဒီလူတွေမယုံမဲနေကြလိမ့်မယ်ကျွန်တော်ကိုတို့မယုံရင်ဘယ်လိုလုပ်လိမ့်မလဲအဲ့ဒါဘာလဲဆိုရင်အသက်ပြန်စဖို့ရန်တော့လေတခါလီမှာကျွန်တော်တို့သူများရဲ့အမြင်ကိုထည့်သွင်းစဉ်းစားနေလို့ဖြစ်တယ်တခါလီသူများငါ့ကိုဘယ်လိုမြင်မလဲဆိုတော့စဉ်းစားရင်ကျွန်တော်တို့အသက်ပြန်မစဖြစ်တော့တခန်းနေနေတဲ့လူကကိုအသက်ပြန်စားတဲ့ကမင်းကလည်းကိုအဲ့လိုကြီးစက်ကပ်နေပါနဲ့မင်းပြင်ပြန်လဲအောင်ပါပဲမင်းကဒီတစ်ပတ်ဖျားကြောင်သွားမနေပါနောက်ပတ်မင်းသွားမှလည်းမဟုတ်ဘဲနဲ့ကြိုပြီးတခါတည်းကိုကိုထင်သေးပလိုက်တာဟလာတခါတည်းကြိုပြီးကိုရဲ့မီးတွေအကုန်တက်ပလိုက်တာမင်းကအဲ့လိုကြီးစက်ကပ်နေပါနဲ့မင်းမရပြည့်လဲမင်းစက်ကပ်တော့မှမဟုတ်ဘဲနဲ့မင်းတော့ကြီးပေးမနေပါနဲ့မင်းလတိုင်းပေးနိုင်လို့လားဟာလေသူများကိုဘလို့မြင်မလဲဆိုတဲ့အရာတွေကကျမတို့ကိုအမြဲဖိအားပေးတယ်ဟုတ်လား peer pressure လို့ခေါ်တယ် peer pressure ဆိုပဝင်းကျင်ကလူတွေရဲ့ဖိအားဖြစ်တယ်မိုးရှင်မှလည်းအဲ့ဒါရှိတယ်သူအသက်ပြန်ပြီးဖယောက်ဆက်ကပ်ဖို့အတွက်ဖယောက်သူပေးတဲ့အကြောင်းပြချက်ကသူများချင်းတို့ကိုဘလို့မြင်မလဲချို့လူတွေလည်းစဉ်းစားတယ်ငါအသက်ပြန်ဆက်ကပ်ငါငပိုးလို့မြင်ကြမလားငါဖះเจ้ามาတော့ပြန်ဆက်ကတ်ချင်တယ်ဒါပေမဲ့ငါ့ကိုသူတို့လက်ခံပါမလားခါရီပြောထားမယ်လက်ခံတယ်အာမင်ဟာလေလုယာငါ့ကိုငါအိမ်ကလူတွေကဘလို့မြင်ကြမလဲကျွန်တော်ပြောမယ်သူတို့ကသူတို့ဘလို့မြင်ဖះသခင်ဘလို့မြင်လဲဆိုတော့အရင်စဉ်းစားပါအာမင်အဲ့ဒီသင်ကိုမြင်တဲ့လူတွေသင်ကိုသမင်းကြွေးမဲ့လူတွေလည်းမဟုတ်တင်ဘောတိုးတောင်လုတ်ပေးမဲ့လူတွေလည်းမဟုတ်သူတို့ရဲ့အလောက်ကတဲ့ဝေဖန်ရင်းနဲ့လေကန်ရေးပဲလုံမှာဖြစ်တာဟုတ်လားအဲ့ဒီတပ်ပေါ်ပြီးတဲ့ဘာမှလုတ်ပေးမှာမဟုတ်အဲ့သူတို့မျက်နှာကိုကြည့်ပြီးဘာလို့အသက်ရှင်နေတာလဲ
သူတို့မျက်နှာမကြည့်ဘူးအသက်မရှင်ဖခင်အမျက်နှာကိုကြည့်ပြီးအသက်ရှင်မှာအာမင်ပြောပါငါဖခင်အမျက်နှာကြည့်ပြီးအသက်ရှင်မယ်တခါတည်းဆုံးဖြတ်ချက်ပြီးချပါဟာလေလုယာမောရှေကသူ့အသက်ပြန်စားဖို့ရန်အတွက်သူများသူ့ဘယ်လိုမြင်မလဲယုံပါမလားချိုးလူတွေလည်းငါ့ကိုသူတို့ယုံတော့မှာမဟုတ်ဘူးသူတို့မျက်နှာကိုမကြည့်ပါနဲ့အာမင်သင်သူများကိုကြည့်ပြီးတော့အသက်စားမှာမဟုတ်ဖခင်ရဲ့အလိုတော်ဖြစ်နေလို့အသက
tin ma ji ya lan kai sa ma shi bu nga atit pyan sa da da phaya ye alo do mo lo phaya nga ko atit pyan sakat se chin ne amen a ri pyan nga a phi tu mya de a cho shi me so la nga ti de mo shi ye atit sakat chin ha tu ko we phan me lu de a long a cho shi me kai sa phit de idri la lu de a long ha tu a phin kaung ji ya ma Then it makes it the Piensa catching a thing, aim at any lure, Kate and Jenyabu Pilalame. Then go whip and it do the Pianabu Pilalame. I made a whip and it do the Jamulu, the Loya may look Malupen and Nibane. Palule, a paya, a lure or pillow, a ripe, throw a trolley, a Joshime Yamulu. Then go whip and it do the whip and mazzi. Then chance a palo, then go hard tight delure, sepi hard tight bazzi. Then a giant throw the Apian Kamjiala lame. Amen, hallelujah. ပြတဲ့အတွက်အကျိုးရှိတယ်။တဲ့အစ်စပြုခြင်းကလူတွေအတွက်ဟာတာဖြစ်ပေမဲ့တဲ့အတွက်ကြီးစွာသောအကျိုးရှိတယ်။ကျမတို့ရဲ့ဘဝဟာဖရာသခင်အတွက်မဟုတ်ရင်အတေးပဲမဲနေမှာပဲ။ဖရာအတွက်အသက်ရှင်နေတဲ့အတွက်ကျမတို့အတေးပဲရှိတယ်နေဖြစ်တယ်။ဟာလေလုယာ။အာမင်။ဒါကြောင့်မလို့အသက်ပြန်စဖို့ရန်အတွက်ဘယ်တော့မှမကြောက်ပါနဲ့။လူတွေရဲ့အမြင်ကြောင့်မလို့စိုးရိမ်ပြီးအသက်မဆက်ကပ်ဖဲမနေပ
Luatengo, Yudavi, Luchile, Catidibian Chilaipa, Rama Yakaraba, Shankaraba Seke. Ame, Hallelujah, Ame. Hemelin in a moshi bat tapiro piole, soro. Ange the same. Tommy, can you lay? Ange the same. Moshi gale, O Payashe, a geno di no tati meshiba, a tegale meshiba, Koro cho a may no mudo a can nipe meshiba, no ledo do, Zagan nene piota todu piba ihu, Tara pia a shousole. Moshe piogeno, Sagangoma piota bukoro, Pia tui a shia, a jambia jetty to kubi to kubi to kubi to kugo. A PP lare, tomorrow a teaser on Batuarobu, a chain de Mayabu Piedra. Payaga too, to Kubi to Kuma, no, Namine to Shime, Amen and the Mela Canal Lome, Sadabin Payadu, Piola, Hamet to Tapiro, a Jambia Jabide, Arabales or Kurojano, no need. A Dale Bale solution, 2 ye, Sinji the Kupiata. Tomorrow Baja at the Pia Masale, Dila, tomorrow my Sinji de Shinilo. Oh, Kurojano ga, Melota Poo. Geno, Mapiota poo. And Moshi, dear, we move get down there, Lube. Get down, Pia, Pure, a chinquan, Gita, Situye, Namu, Nai, Ludic, Noble Corre, Lupio, get down, Babian Biola, Dila. Goro, Regenora, Menashi, a mule, Regenoro, a mule, Angezo, a mule, and a mule, Mamma, Genoro, Mitazuga, oh, Angezo, a muleba. Gee, a chum piacetti. Genoga, Juaga, la luba. Genom Yamazaga, come, come, Mapiota luba. Jojano Pesam Mishiloba. Janoma Ah Nature de Shiloba. Hello. Jamari a Jambia Jedi Gomila. Moshile Jama Jambia Mishido. Jano non need it. Ji Arale. Excuses, baby. A Jambia Jetta the baby. A Jamoru di A Jambia Jedi pay ye at the Bian Sabo to a cannilime. Jama Pujane. Tomorrow, a jumpia jetty, along with Payat can have thee be da babe. Then the Yama Payat Gindi, tomorrow, Anne Jago, Matti Vene, Luma be then will call Kere Payam Ho. Payaga motion, no need a Matti Vene Moshi will lobby gowns on canam, hobu. Payadi, tomorrow with the zone to Kulobo, Yuik out a comma. Tomorrow, Mrs. Saban, a hala, Pienna Sabari, she the lace. Mrs. Saban, a collai, Yenda Mandan, a collai, a maho. Alon Tibi Dabe. Luyan alone now, Alon Tide. Yura Shakayoga, Maseka King Rea, Popiames, or Yeshu Tide. Tell me, Yeshu Kore. And tomorrow, Boata Dau Paya Kora, tomorrow, Anne Jacob Matilo Maho. And I'll be a me payao, a jump yajam babane. And I'll have paya the kindred. Say, the jazzy, mamma, ho. They be anne jagama payago, lemme shosi, Peter. Hallelujah.
သင်ရဲ့ဘေးအကြောင်းပြချက်ကမှဖယားခင်ကိုစိတ်မပြတ်စေဘူးဖြစ်တယ်။ဖယားခင်ဒီသင်အားနေခြင်းအားလုံးကိုတည်တယ်။ဒါပေမဲ့ခတ်တာဖယားအသင်အကြောင်းပြချက်ကိုလက်မခံတာပဲရှိတယ်။ငါ့ကိုအကြောင်းပြချက်မပေးနဲ့။ပြောပါအောင်ဖယားငါ့ကိုပြောတယ်။အကြောင်းပြချက်မပေးနဲ့တဲ့။Hallelujah. Amen. Go go go. Ari saka o pyo ji ba. Man ne ji pi lo ai ya pyo ji ba. Phaya nga o pyo de. A chang pya che ma pi ne. Ba ri tuma lo a chang pya che pi ni le. A long phaya ti pi da phit de. Phaya ba pyo le so min ye a ku a yong shi de ma hoh bu la. Ari tu o min ye niya ma saka pyo bu khan lai. Hallelujah. Phaya ta ke ma tuma ri a ne che di a long twet. Phye shin pi me.နီလန်ရှိပြီးသားပဲအာမင်ကျွန်တော်တို့အသက်ပြတ်မဆရာဘာအကြောင်းမှမရှိအသက်ပြတ်မဆရာကျွန်တော်ရဲ့အကြောင်းပြချက်တွေအားလုံးဟာမခိုင်ပါဘူးဖြစ်တယ်ဘုရားသခင်မှာကျွန်တော်တို့တဲ့နီလန်ရှိပြီးသားပဲဟာလေလုယာအဲ့လိုမျိုးဘုရားကသူအကြောင်းပြချက်တစ်ခုပြီးတစ်ခုပေးလာတယ်အငယ်73ရောက်တဲ့အခါထွတ်မြောက်ခန်းကြီးလေးအငယ်73ရောက်တဲ့အခါဘာပြောလဲမိုးရှေကလည်းအိုးဘုရားရှင်အလိုတော်ရှိတော်သူဤလက်တွင်ပေးလိုက်တော်မူပါဟုလျှောက်နေတလောဖယားကင်သူ့ကိုနော်ဆွေးနွေးလာတာမိကုန်တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုလေးခုခုဒါငါးခုမြောက်ဖြစ်တယ်ဒါမဲ့သူဟာလုံးဝလက်မလျှော်ကျမတို့နဲ့တူတယ်ဟုတ်လားအသက်ပြန်စဖို့ရန်အတွက်အိုးမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဆိုတာကြီးပဲကိုရောကျွန်တော်ကဘလို့လူမို့လို့လဲကိုရောကဘသူမို့လို့လဲကိုရောကျွန်တော်နှုတ်နှေးတယ်စသဖြင့်ကျမတို့မှာအကြောင်းပြချက်တွေရှိအခုလည်းဘာပြောလဲဆိုတော့ဘာအကြောင်းပြချက်မှသူမရှိတော့တဲ့ခါကိုရောကျွန်တော်မလုပ်ချင်ဘူးတဲ့ဟာရှင်းနေ okay okay ကိုရကျွန်တော်မလို့ချင်ချလူပဲပေးလိုက်တော့ဘာမှပြောစရာမကြံတော့ဖယားသခင်ဟုတ်လားလို့ချင်ဆိုမလို့ချင်မွဲကွာဆိုတာမျိုးလားဆိုမတောင်းချင်ဆိုမတောင်းချင်မွဲကွာမစက်ကက်ချင်ဆိုမစက်ကက်ချင်ကွာကျွန်တော်တို့လည်းလုပ်တတ်တယ်တခါလေအစ်စ်ပြန်စက်ကက်ဖို့အတွက်ဘာအကြောင်းပြချက်မှမရှိအကြောင်းပြချက်တစ်ခုပဲရှိရအဘာလဲဆိုမလို့ချင်တာဆန္နာကိုမရှိရကိုယ်တော်ကျွန်တော်ရဲ့အထဲကတောက်လောင်မှုမရှိတော့ကျွန်တော်ဆန္ဒမရှိတော့ဘယ်လိုလုပ်မလဲဆန္ဒကိုမရှိရင်တော့ဘယ်လိုလုပ်ကြမလဲအဲ့မိခွန်ကျမတို့မှာရှိရချို့လူတွေဆန္ဒတွေပျောက်ဆုံးသွားတယ်ဖယားနဲ့ပတ်သက်တဲ့ဆန္ဒပျောက်သွားတယ်ဖယားတို့ပြန်လှုပ်ချင်တဲ့ဆန္ဒပျောက်ဘယ်လိုလုပ်ကြမလဲမိုးရှိရဲ့အခြေအနေဖြစ်တယ်ဒီနေ့မှကျမအားလုံးနားလေစီခြင်းနဲ့ကျမတို့အားလုံးရဲ့ဆန္ဒဆို will power ဆိုတဲ့အရာရှိရကျမတို့မှာဟုတ်လားwill power ဖြစ်ချင်စိတ်ငါပညာတတ်ဖြစ်ချင်တယ်ငါဖျားဘိတ်တိတ်တိတ်သူဖြစ်ချင်တယ်အဲ့ဒါတွေဟာဘာလဲ will power ဖြစ်တယ် will ဆိုရဲကျွန်တော်ရဲ့စိတ်ထဲမှာခန္ဓာ၃ပိုင်းရှိပါတယ်အတွေးခေါ်ရယ်ခံစားချက်ရယ်ဆန္ဒရယ်အဲ့ဒီထဲကဆန္ဒဆိုတဲ့အပိုင်းဖြစ်တယ်ကျွန်တော်ရဲ့စိတ်ကဆန္ဒရှိတတ်တယ်ဒါပေမဲ့တစ်ခါလေမိုင်း will power ကုန်သွားတဲ့အချိန်တွေရှိတယ်ဆန္ဒတွေကျွန်တော်ကုန်သွားတဲ့အချိန်တွေရှိတတ်တယ်အဟောစီအကောင်နဲ့ချို့လူတွေက will power အပေါ်မှာပဲမိခိုးပြီးတော့သွားတယ်။မိခိုးပြီးသွားတဲ့အခါငါဘုရားသခင်အသုံးပြုလို့သူဖြစ်ချင်တယ်။ဟာလား။ဟာအဲ့နှစ်မှာတော့သူအကြီးကြီးဆက်ကတ်တာဗော။နောက်တစ်နှစ်လဲကြာရောအဲ့ဒီဆန္ဒကအချိန်နေအမျိုးမျိုးကြောင်းကုန်သွားတဲ့အချိန်နေရှိ။အဲ့ will power ပေါ်မှာကျွန်တော်ကမိခိုးပြီးသွားရင်ကုန်သွားတတ်တဲ့အချိန်ဆိုတာရှိတတ်တယ်။အမျိုးမျိုးသောအချိန်နေကြောင်းဒီခါလေးမှာပင်မန်းတဲ့အတွက်ကြောင်းကုန်သွားတတ်တယ်။အခါလေးမှာအရင်ခက်ခဲတဲ့ဖိအားတွေကြောင့်ကုန်သွားတတ်တယ်။အခါလေးမှာလည်းအခြေအနေတွေကြောင့်ကုန်သွားတတ်တယ်။ Will power သူ့ရဲ့ power ဟာကုန်သွားတတ်တယ်။ဒါပေမဲ့ Holy Spirit power ကတော့ဘယ်တော့မှမကုန်ဘူးဖြစ်တယ်။ကျမတို့ကိုဘုရားသခင်က Will power နဲ့တွားခိုင်းတာမဟုတ် Holy Spirit power နဲ့တွားခိုင်းတာဖြစ်တယ်။ Holy Spirit power ကတော့ဘယ်တော့မှ never run dry ဘယ်တော့မှမကုန်ဘူး။အဲကျမတို့ကကိုယ့်ရဲ့ဖြစ်ခြင်းစိတ်ပေါ်မှာမူတည်ပြီးတော့ဖရားအတွက်စက္ကတ်တယ်ဆိုတခါလေးမှဖြစ်ချင်စိတ်ကုံသွားတတ်တယ်။ဒါပေမဲ့ဝိညာဉ်တော်ရဲ့တကူတော်ပေါ်မှာမိခိုပြီးတော့ depends upon the holy spirit ဝိညာဉ်တော်ပေါ်မှာတမိခိုပြီးတော့သွားတယ်ဆိုတော့ဖရားအတွက်တင်လှုပ်ချင်တဲ့ဆန္ဒတွေမကုံဘူး။ဘာဖြစ်လို့လဲဆိုဝိညာဉ်တော်ကအမြဲတမ်းတင့်ကိုအသက်ပြန်လေပြုပြင်ပေးနေလို့ဖြစ်တယ်။ဝိညာဉ်တော်ကတင့်ကိုပြန်ပြီးတော့သူ့ရဲ့တကူနဲ့ဖြည့်ပေးနေလို့သူ့ရဲ့မီးနဲ့တင့်ကိုပြန်ဖြည့်ပေးနေလို့ hallelujah Hallelujah. အဲ့ယောမောစာခန်းကြီးခုနှစ်အငယ်၅၅ကဒီလိုပြောတယ်။ပေါလုကအကြောင်းမူကားငါဒီကိုကျင့်သောအနှစ်ကိုအကျင့်ကိုမနှစ်သက်ကျင့်ချင်သောအကျင့်ကိုမကျင့်ယွန်ရှာသောအကျင့်ကိုကျင့်။ဒါကိုကြည့်ခြင်းအပြင်ကျမတို့ရဲ့စိတ်သည်
Jamari will power the allow strong ma phit pu so mya ya de hola nga lout chin ne lo pyo bime le naw so ma lout phit la okay sin sa chin 2021 ma year resolution naw nga di ne ma lout me yu pa yon ne so bi ye de lu ba ne yaw shi le ye ja de hallelujah chan sa ba na khaw phat me su ta ne ma ba na yi taung me home say de ba na khu sa me hala ha ye ja da hala amen da me nit twet law yaw twa yi ai power de gung gung twa de nga di chin chin naw a chin go ma che so da tor tor tbo paw twa de nga lout chin ne nit sa ma nga a ji che lout chin ne amen nit twet ma nga ma lout chin naw u bian phit twa de nit le so wa nga ba ma lout nai mu so bian phit twa naw nit le bian sa bian lout chin myan yo See, tomorrow say a power, allow strong ma phit bu. Tomorrow phit chin ne so rai le, takay ran naw tomorrow di ma chin mu phit de. Takay let twei lou ba. A chang chou ri ya pyo de, min lou chin lou nai ma de. Takay lou chin mi mae le ma lou nai ne chain ni shi ya naw. Ho la. Nga lou chin ne da mae ba lou ma ma lou nai bu. A chang wa le Pedro ba pyo le, ku ro de. Say win yin ga Lochimi me winya ane de me Pedro pyo da mamila ai chi a lo be jumaro lochin ne so be me le de ke lo pa so ma lo nai ne a chain ni shi a jumaro ye will power upon ma phaya thakin ga mu ti bi twa khai yin jumaro a long lo nai ja ma mo ho phaya do sat ga ba so mo shi lo be ko lo jano ma lochin bu cha lu o pe lai ba so re a chain ni myo jumaro yauk twa ma be de me yo ma ora sa khan yin shit ma a ngai 73 ma ba pyo le တဲ့တော့ဒီဇာတိပဂတိအတိုင်းအသက်ရှင်လင်သေးရကြမည်တဘောပါလေဇာတိစိတ်အပေါ်မှာမူတည်ပြီးတွားရင်သေလိမ့်မယ်မောပြီးသေလိမ့်မယ်ဟမ်သေရကြမည်ရဲ့နော်ငါလည်းကြိုပြောထားတယ်နော်ဇာတိစိတ်ငါရဲ့အာကြီးမှုငါဖျားအတွက်ရင်စိတ်အာကြီးတယ်ဆိုတော့အပေါ်မှာမူတည်ပြီးတွားရင်သေကြလိမ့်မည်ဝိညာဉ်တော်အပြင်ကိုယ်ကာယအကျင့်တို့ကိုသေစေလျင်အသက်ရှင်ကြလိမ့်မည် တဘောပါလေဝိညာဉ်တော်အပြင်သွားရင်တော့သင်ဇာတိစိတ်တွေဟာသေလာပြီးတော့သင်ဟာသင်ရဲ့ဝိညာဉ်ဟာအနိုင်ရလာလိမ့်မယ်သင်ရဲ့စိတ်ကသင်ရဲ့ခန္ဓာအပေါ်မှာအနိုင်ရလာလိမ့်မယ်ဘေးအချိန်မှလေဝိညာဉ်တော်ကသင်ကိုလွှမ်းမိုးတဲ့အချိန်မှာသင်ဟာဝိညာဉ်တော်ကမိခိုးတဲ့အချိန်မှာသင် will power upon my being me ခိုးတာမဟုတ်တော့ Holy Spirit, help me. When you know to know go, lens and be ba. When you know to know go, chichim yita go, be ba. Then when you know go, me kore so you know. Then ha, attention ma le me. Aro, Moshe ga, tu ye willpower aya, tu ye sana aya tu ma lo chino. Dame any name ma ba lo be le so. When you know ga tu go, ton laung be de. When you know ga tu go, atip piu bien be de. Basi, sabi ro pachi ba, eri twa miya khanyi le, satong pi de nao ma Moshe ya. ဖျားသခင်ရဲ့တစုံတစ်ခုသူ့ရဲ့အသက်တာထဲမှာအလုံးလုံးချင်းကြောင့်သူဖျားကိုပြန်မပြောတော့သူဘာဆလုပ်လဲဆိုတော့ဖျားခိုင်းတဲ့အတိုင်းပဲအေဂုဒုပြူထွက်ခွာခဲ့တယ်။အဲ့ဒီနောက်ပိုင်းမှာမိုးရှိသည်နောက်ပြန်လှည့်တယ်ဆိုတာတခါမှကျွန်တော်တို့မတွေ့ရတော့နောက်ဆုံးခါနံပြူကိုသူဝင်ခွင့်မရတာတော့မှကြည်ကျင်းနဲ့ကြည်ဖျားအတွက်လုံးလုံးအသက်ရှင်နေလူဖြစ်လာတယ်။ Why?မောရှိဟာတချိန်လုံးကသူဖြစ်ချင်းစိတ်သိမ့်များပြီးဣသရေလလူတွေငါကိတ်တင်မယ်ဆိုပြီးတခါလေသူများအောင်တတ်ပလိုက်တဲ့လူဖြစ်တယ်။သူ့ရဲ့ will power အရင် strong ဖြစ်တယ်။ငါအရင်လုတ်ချင်တာဖရာလူတွေငါအရင်ကိတ်တင်ချင်တာဟာငါဖရာအတွက်သက်ရှင်မှာတခါလေနော်အဲ့လိုလူဖြစ်တယ်။ဒါပေမဲ့ဒီလူကနေပြီးတော့လုံးဝ will power အလုံးသိသွားတယ်နှစ်40တော်ထဲမှာနေပြီးတော့ငါဘာမှမလုတ်ချင်တော့ငါဘာမှလာမခိုင်းနေတော့အဲ့လိုဖြစ်သွားဒါပေမဲ့အဲ့ဒီအချိန်မှာဖရာသခင်ကသူ့ကိုလာတွေ့ပြီးတော့အဲ့ဒီအခါမှာတော့သူ့ရဲ့ဇာတိစိတ်ကြောင့်သူဆက်ကတာမဟုတ်တော့ဝိညာဉ်တော်ဖရာရဲ့သူ့ကိုဖြည့်ပေးခြင်းကြောင့်သူဆက်ကတာဖြစ်သွားတယ်။အဲ့ဒီနောက်မှာသူကဘယ်တော့မှပြန်ပြီးတော့မလဲကြတော့ဘူးဖြစ်တယ်။အဲ့ကျွန်မဒီနေ့မှပြောပြချင်တယ်သင်ဘာမှလုပ်ချင်စိတ်မရှိဘူးလားကိစ္စမရှိဘူး။တခုပဲဝိညာဉ်တော်သင်ကိုမဆပ်ဖို့အတွက်ဝိညာဉ်တော်ကိုတော့မိခိုးပါ။ဝိညာဉ်တော်ကျွန်ုပ်ကိုဖြည့်ပေးပါHallelujah. သင်စံနာတွေမရှိတော့ရင်ဖရာရဲ့စံနာကိုဝိညာဉ်တော်ဖရာဖြည့်ပေးဖို့ရန်အတွက်တောင်းဆိုပါ။သင်ကြိုးစားရတာပင်မန်းနေတယ်ဆိုရင်ကြိုးစားရတယ်ကိုတို့ကျွန်တော်မလုပ်ချင်မနေဘာလို့လုံနေ။ကြိုးစားရတဲ့ပင်မန်းနေတယ်ဆိုရင်ဝိညာဉ်တော်ဖရာဟာသင်ကိုဖရာရဲ့မေတ္တာနဲ့ဖြည့်ပေးဖို့ရန်အတွက်တောင်းဆိုပါ။ဝိညာဉ်တော်ဖရာကျွန်တော်ကိုကိုရောရဲ့မေတ္တာနဲ့ဖြည့်ပေးပါ။ကျွန်မတို့ရဲ့အထေးထဲမှာလေဖရားရဲ့မြစ်တာဝိညာဉ်တော်ဖရားရဲ့ကြီးမြတ်ခြင်းယေရှုခရစ်တော်ဖရားရဲ့ချစ်ခြင်းမြစ်တာကျွန်တော်တို့အထဲမှာရောက်လာရင်
ကျမတို့ဒီလူတွေကိုအစေခံရတာပြောလာတယ်။ဘာကြောင့်လဲဆိုတော့ဖခင်ရဲ့မြစ်တာကြောင့်ဖြစ်တယ်။အဲ့လိုမဟုတ်ဘဲနဲ့ငါစူးစမ်းပြီးလို့မယ်။ငါလုံးမယ်။အဲ့လိုမျိုးလုံးရင်တော့ကျမတို့ဒီကြာကြာမလုံးနိုင်ခဏတော့လုံးနိုင်တယ်။ဒါပေမဲ့ကြာကြာမလုံးနိုင်ဘူးဖြစ်တယ်။အဲ့လိုဝိညာဉ်တော်ဖခင်ဟာကျမတို့ကိုသူ့ရဲ့ Holy Spirit power နဲ့သွားစေချင်တာဖြစ်တယ်။ပေဒရုကိုပဲကြည့်ပါ။ပေဒရုကပြောတယ်ယေရှုကိုတော့ကိုတော့ကားတိုင်းတက်အောင်ကျွန်တော်လိုက်တက်မှာ။အမေသွားအဲ့လိုမျိုးကိုတော့ဘယ်သူမှထီလို့မရဘူး။ဒါပေမဲ့ယေရှုလည်းကားတိုင်းတက်ရောသူတုံးချိန်ယေရှုကိုညင်းတယ်။ညင်းပြီးတဲ့အခါသူအကြီးကျယ်ရှက်ပြီးတော့ငိုတယ်ဆိုတော့ကျမ်းစာထဲမှာရေးထားတယ်။အဲ့ဒီနောက်မှာသူဘာပြန်လုပ်လဲသိလား။ပြင်းပြီးငါသွားမြားတယ်။ တဘောဘာလဲဆိုသူမလုံချင်တော့ဘူးဖခင်နဲ့ပတ်သက်တဲ့ရာတော်ပြီးငါမလုံတော့ဘူးဆိုပြီးသူစိတ်တကြတယ်။ဒါပေမဲ့ယေရှုကကောင်းကင်မတက်ကြောက်တာခင်မှာပြောတယ်ပေဒရုမင်ဘာမှမလုံနဲ့ဘေးမှမင်းရှောက်မသွားနဲ့ငါအတွက်တရားဟောဖို့လဲငါမတောင်းဆိုဘူးလောလောဆယ်အရင်ဆုံးဘာလို့ဝိညာဉ်တော်ရဲ့ဖြည့်ပေးခြင်းကိုခံပါဟာလေလုယာဖခင်လည်းယေရှုသိတယ်ဒီလူတွေဟာသူတို့ရဲ့ဇာတိစိတ်နဲ့သွားမယ်
ne tan shin no winyan no phaya ha tharou ko phie pi de kha winyan no phaya ye mit da winyan no phaya ye nyam alin phwin pya chin winyan no phaya ye pinya pe chin winyan no phaya ye lan pya pe chin naw ko lai me so yin no tharou ha ji ma de a mu le ko lou me so a yesu ti lo phit de da jaw mo attack khan ma saok khai de say ye ni de kha tan shin no winyan no sin tat la de winyan no ne twi pi de kha winyan no phaya ye a tit do Lanson Chene, a tema yawlareka, Perua, Peroma naupiam sodo. Pajole, three zadi sainet waramodo, winyanoga tugo, me tebe lopida. Then a jamoro me go near. At the piamasalo, a jaumahoba, a cholu, a jampiaja be, general sanam chido, and a jampiaja gaumahobu vida. Payadu, then second nine bazi luma downso. Payadu and pure. Winyano piatengo, second nine mumaza be lame. When you're not there at him at Don Lareca, then Payado Piami at the Shalame. Hallelujah! Hallelujah! At tomorrow at the Darema Eddie a jab, beat a moshi, a payago tapiro to make him a mero. Payad can tangani too to zoom the kudo teaching to Kanzayare. Long need a chomboga paya, don't need a tweak can beat a car. Then shall know when you're not a bait teaching with ya beat a car. Moshi ha. All in. Payad going to long long attention to Pilla. Long what do I loot the lope to are? Say the journey at Poyani Biro. Nangango Kate in it. Lupilla. Hallelujah. Don't it do the prophet to zoom the Yama Mashibu Lupure. Payago Mena Chins I song to a Quinyare Payaya Maysway Luchans are up your. Asarongaroli, Milan and Chomo and Payana Dredo and Yanago Dilu Quaid, Happy to pay up your courage and on Chowde. Payao Matui Erelu. The women know my babsilla, Moshe, Payao, Nena Chins, I drink when you are a Maysway Pillar. Maysa Timothy would not there, and I got my tea, Payane Blue to Amlazua. The name of them Payane, a yen need a Maysway Pillalim. Paya the king of a yen chedelu, met the Zadi Chenine con animal, Paya, Winyan or a beaded con Apian Peter. Hallelujah. Amen. Amen. Jinny Payat king at tomorrow go. အဲ့တော့ကျမတို့အသက်ပြန်စားစေခြင်းလေအဲ့တော့ကျမတို့အသက်ပြန်စားနိုင်မှုဘာလို့ရမလဲနံပါတ်1အနေနဲ့အကယ်လို့များကျမတို့ဒီအပြစ်တွေရှိတယ်ဆိုရင်ကျမတို့ရဲ့အတိတ်မှာမနေကဖြစ်ဖြစ်မယ်မနေ့ကဖြစ်ဖြစ်မယ်ပြီးခဲ့တဲ့ကာလဖြစ်ဖြစ်မယ်ဖခင်မနေ့သက်တဲ့အရာတွေလုပ်ခဲ့တယ်ဆိုရင်ဝင်ချတောင်းမှာမှာအာမင်ကျမတို့ကိုယ့်အပြစ်တွေကိုဝင်ချတောင်းမယ်ငါတို့အပြစ်များကိုလွတ်မယ်လို့
za ya bo yan atwet do win cha taung man bo do lo ni de de amen a lo ba lo ma le ko pye de ko win cha taung man ya me dutiya a ni ne chuma lo ba lo ya me le tan shin no win yin no ye tan shin pe chin ko chuma lo khan yu ya me deep cleanse lo pe chin chuma lo ko win yin no phaya di chuma lo atat da de ma ma twe kho ri chuma lo ye phaya ne ma sai ne khan za chat di phaya ne ma sai ne sa ngat mu ri ko cleanse lo pe ba win yin no chuno ko se jo pe ba lo chuma lo taung so ya ma phit de ha chuma lo lo chan sa ma pyo tha de chuma ne du phan ang titu owara sa khan yi 3 ange nga di chan sa li ko mmat mi sei chin de titu owara sa khan yi 3 ange nga 对不啦?
Then pay 1, 2, 3. Ngaro chen do piao matchen a chen aapse mahope. Mimi tana chen gyu naro ne anyi. Dutiya mwe chen e sain do se jo chen aapse lagang. Tan shen no winyo no I ati piu bian chen aapse lagang. Ngaro go kete no mu I. Amen. Babiole, chumaro piao matchen a chen chao mo lo mahope ne. Yeshu krito ye se jo pe chen aapse. God, I know you see Joe Beijing up here. Hallelujah. Do the anime bali. Then she no winning or ye at the pubian Beijing up here. Did it win you know the Jamaro go cleanse low be there, comma. Then she no winning or ye at the pubian Beijing low adapted. Hallelujah. When you know the ye get over. Jamaro go. Jamaro need I my lua ye chobo lure. Hola, Babule. And ye jerry Jamaro go cut it at Raja. You know, Jamaro the locare ma toala reca. Lu a mumune twitch on yare. Jamari zati sate. Hala, a chua nose or at one. No, when you and theory. ထွက်လာတဲ့ချိန်နေရှိတယ်เนาะအဲ့တော့ချိန်နေရှိအဲ့တော့ကျမတို့ဘာပြန်လုပ်ရမလဲဝိညာဉ်တော်ဖရာရဲ့စေကြောပေးခြင်းယေချိုးတယ်လို့ပဲကျမတို့ dead stay ကိုเนาะဖယ်ရှားခြင်းလေဆိုယေချိုးတယ်ပြင်တန်ရှင်တော့ဝိညာဉ်တော်ဖရာရဲ့စေကြောပေးခြင်းကိုကျမတို့ခံယူရမယ်ဝိညာဉ်တော်ဒီတန်ကိုအသစ်ပြန်ပြုတ်ပြင်ပေးခြင်းနဲ့ hallelujah ပေးသူကမှဝိညာဉ်တော်ဖရာရဲ့အဝေးကိုမတွားနိုင်ပါဘူးဝိညာဉ်တော်ဒီသင်နဲ့ကျွန်မအားလုံးကိုချစ်တယ်ဒီနေ့မှာဝိညာဉ်တော်မလာခြင်းဘူးဆိုတဲ့လူတယောက်မှမရှိဘူးယေရှုကိုသင်ဒီမိမိကယ်တင်ပိုင်ရှင်ပြန်လက်ခံထားတဲ့သူမှန်နေဆိုရင်သင်နဲ့အတူဝိညာဉ်တော်ရှိချင်တယ်ဝိညာဉ်တော်သင်ကိုတန်ရှင်ပေးခြင်းနဲ့ဝိညာဉ်တော်သင်ကိုအသစ်ပြုပြင်ပေးခြင်းနဲ့ပေးလဲပေးနိုင်တယ် hallelujah အူးဆောင်ခြင်းအပြင်တဟာသွားတော့မှာဖြစ်တယ်အတင်ဘာလို့ဖို့လို့ဝိညာဉ်တော်ကိုမှီခိုးဖို့လို့တယ်နေ့တိုင်းမှာဝိညာဉ်တော်မှီခိုးဖို့လို့တယ်ဟာလေလုယာကျွန်မမှုတော်ဆောင်တဲ့အခါမှာကျွန်မဝိညာဉ်တော်ကိုမှီခိုးတယ်ကိုရောဒီနေ့ဟာကိုရောဦးဆောင်မယ်နေ့ရဖြစ်တယ်ဝိညာဉ်တော်ကျွန်မကိုလမ်းပြပါဟာလေလုယာကျွန်မရဲ့တကြွမှုတောက်လောင်မှုနဲ့ပဲကျွန်မသွားတာမဟုတ်ဘူးတန်ရှင်သောဝိညာဉ်တော
long to ware people sanashi elu pure yeshua. Ame ngadi kamiro ne talong to ware pietagedo. Then ngadi talong to ware pipo yedo ngasu down elu yeshua pure. Hallelujah. Mammy Larry Janjago. Yeshu kong in tejoa kanima de beri pure yapiete. Erochi, payaga tomorrow ne talong to ware pitchen. A tomorrow taula munitormo. Do ye taula mune tomorrow usam doachin up here. Then she no winya no ye. တောက်လောင်မှုအပြင်အကျမတို့ဘာလို့ဖို့လူလေးဆိုသူ့ကိုအမြဲတမ်းမှမိခိုးဖို့လိုတယ်ဟာလေလုယာအကျမတို့ဒီနေ့ရဲ့စနိုင်းမှာဝိညာဉ်တော်ကိုမိခိုးပြီးတော့တွာလာပါအဒီတုံးခုအပြည့်ဝင်ချတောင်းမှာပါဒုတိယအနေနဲ့ဝိညာဉ်တော်ကိုတင့်ကိုစေချောပေးဖို့ရန်တော့တောင်းဆိုပါဝိညာဉ်တော်ဖျားကျွန်တော်ရဲ့မတန်ရှင်ခြင်းတွေအားလုံးကိုစေချောပေးပါအာမင် လွယ်လွယ်လေးပါတင်ဆုတောင်းမှာဝိညာဉ်တော်ကိုတင့်ရဲ့ပြည့်တဲ့ဝင်ချတောင်းမှာရင်ဝိညာဉ်တော်တင့်ကိုကလန်ဆင်းလုပ်ပေးတဲ့အရာတင်ခံစားရမှာဖြစ်တယ်ဖျားနဲ့စကားပြောခြင်းအဖြစ်အပြန်အလှန်လူတဦးနဲ့တဦးတွေ့တဲ့အခါအပြန်အလှန်စကားပြောသလိုပဲဒီလိုဖျားနဲ့တင်နဲ့နှစ်ဦးနှစ်ဖက်စကားပြောတဲ့အခါမှာတင့်ရဲ့အထေထဲမှာဖျားကတင့်ကို deep cleanse လုပ်ပေးခြင်းခံစားရမှာဖြစ်တယ်အာမင်ဖျားက
变比罗都也到老前的皮皮嘛皮的等你的龙都挖的皮死了没哈利路亚而且我的妹妹拿了一些钱但是皮死吧都不要的卡嘛就压力的切切阿龙鸡肉的皮切嘛皮多了没巴罗子的卡点嘛皮亚的卡的是你真是阿龙的鸡皮亚的卡被罗马没漏皮的哈利路亚这么被漏了Tomorrow, Laura, go to Alum Pianle, be about a car, a comb Pianle. Tomorrow, so down there, Alum, you pit. Go to a colum Pianle Ziva, Genom Wijiri, Genoa Draco, Genoa Sana, Genoa, a yaka thing, Piagan Bury, Pibizi. Ame, at the car de Majamaru, Piaga at the Pubian be de Kama, step by step pit. Hallelujah. Tomorrow, the Pianle de Kama, ho, a yen zone, Tomorrow Piane Patate,
Ayari, Jama Piale Lame, Winnie Yama, then Pobi Sanga Lame, Pobido, Payago Shame, Payane Patavite, Pobido, Chilame, P and Piag and Nodson, Pobido Saka Lame, or Pobido, Dindi, or Payato Pobio Attachin Lame, or P and Tay, Mitazurema, a Pian Lady Pilame, Southern Piagani, the Saint Jensi, then a Pian Lelo be my pit. Amen. At the Kalima Jamora process, Tema, she needed a kama. Ha, who can hang? I'm a piano lady. Di can hang? I'm a piano lady. We saw you. Go, chibi. Say them a job on it. Amen. Jama Joe Bjord Hara. Pablo is a jammer of the carry. Fuck, so be a comb the carry. Piano lady, one lieutenant. No. A little more bupede. The Saint Jensi piano lady, Yarishi. Hallelujah. A payas kindi, malo bupede. Top dungeon, can you suck go again? Nema di lupiore. Say when you need pinya at a machine, Manilka, a lay a man to waddle do delay, ma you and die. Tomorrow sake up pinya shibu lure, pinya machine macamu. A rip you, a lay a man to waddle duga, ma da day, or a yell malone. Hallelujah. Malone, think of them pian label a chain baby. Dinyat and suit downing up a malam a pian label and topic gong, I'm suit down low. A little malone. A chain paper. My mouth already got the lare kama. A chain paper. I'm in the lao suit down below. Come and get the bobo mojo, my pitch halo, then my beyond label of my temane. A children to go to zone the cupia mali. Come in my mojo, repeat the carre, hala, and yama, winning or sent up in lulle. The carre, my pieto alo. Go, go, go. Say them machavane. Pia them machida mobu. Pia them matotida mobu. Malone lo pia, bione la pieta. Hallelujah. The Kanima Jamoru di Piakin the deep cleanse low beat up to a chudo a pine ma piakin deals low need it yari kind to any day yarishi. And me tomorrow matina a ye chira bale. This sashishi payao gogo and evil pite. Now when you nilago, this san ilagon payao sabi gogo and evil pite. Piakin tama a mere and chinka nebu pite. And no Christianity suraga once a week mobu lifelong journey pite. The bawa long payago jamaru di gogo yama pite. Ne dime a payakin at this san. Hallelujah. I'm a Tommy Alcany Nessatoma. Tommy Alcany Nessato, and eh, Nessakoani, Tomzema, Bamian, the Lazoe. Idrila Minu doka bilim. Ronga, genduru, the karema piesi. The mu be the mu. The navy the ne. The pie piezi. The noha. Mount to doama piede. Wow. Payagan balole. Step by step. Ame. A payagan itin o say she. Hallelujah. Then let them go to say sheba. Kuke arabian bionia. Hala. Go go say machine lurimialo. I'm a young lady, Dale, Pierre. It's okay. I'm mean, did it. I'm mean, below kind to Yamlis on a gong on did it. Tomorrow, Palo Polule, when you know a tame at tomorrow at the top, Saka Polule. How did COVID be there, Kama, a cholure, and you need not maturo, ah, and you long I'm so down like go go, Dine Palo Polule. Piamiro chink up a Piat Kentama. Ame? To make go go, say them Machane Lujama Piochena. Hang up, Pablo Lumbia and a go go guilty peer be say that a jab, Bama Malochin or a lumio, a piamacane. Payad can eat thing or blue kind to Yamlis or Gong on Dide. Jamapiome, not a cook. When you know Payad, that thing would get kind to it, so ye. Then turn out at the Habu Biro Payadra Dowl on Lalime. When you know Payad, that thing will kind to it, so ye. Then will Payad can throw melo turn out at the Habu Biro Payad can then throw lame. Polu Ojiba. Polo had to go to Piazza, me, Ludia, around Tensia, Jamishi, Pablo, to eat the Korean, he got that Ludia of Shed. Tame Piara to Dwickane, Piatu go, Nessi Gambiro, not to Madame Yogani, call Sane, Ananina to go pay to it, Ericama to go, Ananiga to him, Nessi Piem Yemo Sudan Bede, the Shino winning on a people Sudan Bede. Hallelujah. A chayam lobu, te yam hobu. Palo le tugo, winyan on a piebo yendua. Suit down beat. Winyan on a piereca, poluha. Chechin into abiro to Amurum soundy bow. Jerusalem yoma tuha, ne a tanja nides or jamarumia. Palo le, the man or in it tuha, ten jure.
swe nui de winyan no ne tu twa la de payment no ma twa pi lo tu su down de phya chang tat de home sale tat de tu pa win ne ba phit la le so tu ye a the de ma phya thakin pyu pyin pe chin khan ya de phya thakin a the pyu pyin pe chin khan ti sao pe chin khan a rei kha pi de kha ma lo tu ha sa pi lo sei lwet chin khan ya de hallelujah sa pi lo no anti o myo ko tu sei lwet chin khan ya de tu ye ba na ba ye sa pi lo a ministry de ma sa pi phya a tong pyu la de chi ba phya thakin ni ba lo ma ma lo ကိုကိုကိုလေးမလိုပါနဲ့ပြင်နောက်တစ်ခုကဖရားသခင်ကိုစိတ်ချပါဖရားသခင်စိတ်ချကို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 စိတ်မချနဲ့ကျမတို့ခါလေးကျန်ကိုကိုအရင်စိတ်ချနော်ဖရားကိုစိတ်ချပါဖရားသခင်ဒီတင်ကိုလက်မလွတ်ဘူးဖရားသခင်ဒီတင်ကိုချစ်တယ်ဖရားသခင်ဒီတင်ကိုပြုတ်ပြင်ပေးနိုင်တယ်ပြုတ်ပြင်ပေးခြင်းတယ်ဖရားသခင်ဒီတင်ကိုဘယ်လိုပြုတ်ပြင်ရမလဲဆိုတာလေးသိတယ်အရေးကြီးတာကကျမတို့ကဖရားကို မိခိုးဖို့ရန်အတွက်ဖြစ်တယ်အဲ့ကိုကိုကိုမိခိုးပြီးငါလုံးမငါရမငါကြိုးစားမှဆိုတဲ့အတွေးခေါ်တဲ့ထွက်လာပြီးတော့ဖရားအပေါ်မှာစတဲ့မိခိုးရအောင်ဖရားသခင်ကိုတဲ့အပေါ်မှာအလုံးလုတ်ဖို့ရန်အတွက်အချိန်ပေးရအောင်လို့အယောက်ချင်းစီကိုကျမတို့နေနှိုးဆော်ချင်တာဖြစ်တယ်အာမင်အဲ့တော့အသက်ပြန်စားရအောင်ဖရားသခင်နဲ့ကျမတို့အသက်ပြန်စားရဟုတ်ပြီအသက်စားတဲ့ဆိုတဲ့အရာမှာအချို့လူတွေကငါဘာအပြစ်မှ
အာမင်အဖရားတကယ်ကျမတို့ကိုဒီကာလမှာအသုံးပြုဖို့အတွက်ဘူးအသက်လိုတယ်ကျမတို့ရဲ့နှလုံးသားအသက်ဖြစ်ဖို့လိုအပ်တယ်အရင်ပုံစံနဲ့သွားလို့မရတော့အရင်တွေးခေါ်နဲ့သွားလို့မရအောင်အရင်ဘိတ်သိက်ခြင်းနဲ့သွားလို့မရတော့ဟာလေလုယာအဲ့တို့ကိုတော့ကျွန်တော်ကိုအသက်ပြုပြင်ပေးပါကျမတို့အားလုံးစာငတ်ရအောင်အာမင်